ကျွန်မကိုဘုရားသခင်စကားပြောတဲ့အရာပေါ့နော်ကျွန်မနှလုံးသားနဲ့ပတ်သက်တဲ့နော်အရာ၄ခုပေါ့နော်နှလုံးသားနဲ့ပတ်သက်တဲ့အကြောင်းအရာ၄ခုကျွန်မပြောပြသွားချင်တာဖြစ်ပါတယ်အာမင်မြေ၄မျိုးတော့မဟုတ်အာမင်နှလုံးသားနဲ့ပတ်သက်တဲ့၄မျိုးအကြောင်းကိုကျွန်မပြောပြချင်တာဖြစ်ပါတယ်အာမင်ဘယ်နှယောက်စိတ်လို့ရှာလဲအာဟာလေလုယာအာမင်ကျွန်မဒီနေ့မှာနှလုံးသားနဲ့ပတ်သက်တဲ့အရာနော်၄ခုနော်၄ချက်ကိုနော်နှလုံးသားနဲ့ဆိုင်တဲ့အရာ၄ခုကိုကျွန်မပြောပြသွားချင်တာဖြစ်ပါတယ်ကျွန်မတို့အရင်ဆုံးယောဟန်ကျမ်းကိုကျွန်မတို့သူတို့ကဖတ်ကြည့်အောင်ယောဟန်အခန်းကြီး7အငယ်1ကနေ3အထိကျွန်မတို့သူတို့ကအာရပါရကျွန်မတို့တွေ့မယ်ဆိုရင်ဖတ်ကြည့်အောင်တင်းနေတော့နော်ပတ်တကာပွဲချိန်6ရက်လိုသေးတော့အခါအထက်ကတေလွန်၍တေချင်းမထမြောက်စီတော်မူသောလာဇနေယာရဲ့ပေသနိယွာတို့ယေရှုသည်ရောက်တော်မူ၏ထို့ကြောင့်ထိုသူတို့သည်ပွဲလောက်ကြသည်ဖြင့်မာတာသည်လှုပ်ကြွေးခြင်းကိုဆောင်၍လာဇရုသည်ကိုရောနှင့်အတူလျောင်းတော်သူတို့အဝင်ဖြစ်၏ထိုအခါမာရိသည်အဖိုးများစွာထိုက်တော်နာတုစီမွေးစစ်အချက်30ကိုယူ၍ယေရှု၏ခြေတော်ကိုလိမ့်ပြီးလျှင်မိမိသဘင်နှင့်တုတ်သည်ဖြင့်ထိုစီ၏အမွေးသည်တအိမ်လုံးနံ့ပြား၏ဟာလေလုယာအာမင်ပထမဦးဆုံးကျွန်မပြောပြခြင်းတဲ့နှလုံးသားကဘာလဲဆိုရင်ရက်ရော်တော့နှလုံးသားဖြစ်တယ်အာမင်ဒီနေ့ပြောကြည့်အောင်ရက်ရော်တော့နှလုံးသားဟာလေလုယာအာမင်ဒီနေ့ဒီရက်ရော်တဲ့နှလုံးသားကိုကြတော့ဖခင်တခင်ကအင်မတန်ချိန်နှစ်သက်တဲ့နှလုံးသားဖြစ်ပါတယ်ဒီထဲမှာရက်ရော်တယ်လူဘယ်နှယောက်ရှိလဲအလုံးကတော့လက်ထောင်တယ်ဟာလေလုယာအာမင်ကျမယုံကြည်တယ် Facebook မှာပါဝင်နေတဲ့သူရောဒီညမှာလာတဲ့သူတွေယနေ့သင်ဟာဖခင်နဲ့ပတ်သက်ပြီးရက်ရော်လို့ဖြစ်တယ်အာမင်တဲ့အချိန်ကိုဖခင်ကိုလာပေးတာဖြစ်ပါတယ်အာမင်လာတဲ့အခါမှာအဖိုးခါနဲ့ကားခါကုန်ပြီးလာတယ်ဟုတ်လားဒါကယနေ့သင်ဖခင်ကိုချစ်ကြောင်းယနေ့ရက်ရော်ကြောင်းယနေ့ဖခင်တခင်ကိုယနေ့သင်တတ်တည်ပြနေတာဖြစ်ပါတယ်ဟာလေလုယာအာမင်ဒီနေရာမှာနော်ပေသနိဆိုတဲ့ယွာမှာနော်ထူးဆန်းတဲ့အဖြစ်ပြက်တစ်ခုဖြစ်သွားတယ်အဲ့ဒီယာကပါလေဆိုရင်တရက်မှာနော်ပေသနိဆိုတဲ့ယွာကနော်ပြောမယ်ဆိုရင်လာဇရုနော်တင်းကြိုင်းပါတည်တော်တဲ့လေးရဲ့ရှင်မြန်ထမြောက်တဲ့လာဇရုအိမ်မှာဖြစ်ပါတယ်နော်ပေသနိယွာလာဇရုအိမ်မှာယေရှုကအဲ့ဒီညမှာပါဆိုပွဲလုပ်တယ်ပြောမယ်ဆိုရင်စားပွဲတောက်ပွဲလုပ်တာပေါ့လေနော်အဲ့လိုမျိုးလုပ်တဲ့အခါမှာအရန်ထူးဆန်းတဲ့အမျိုးသမီးဒီမှာတော့မာရီလို့နာမည်ပတ်နာမည်နော်ကျွန်တော်တို့မြင်တွေ့ရတယ်မာရိကအရန်ထူးဆန်းတဲ့အရာကိုသူလှုပ်ခဲ့တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒီနေရာမှာကျွန်တော်တို့ကြည့်မယ်ဆိုရင်နာတုစီမွေးဆိုတာကကျွန်တော်အားလုံးလည်းတည်ပြီးသားဖြစ်ပါတယ်နော်အဲ့ဒီခေအဲ့ဒီခါတော့ကနာတုစီမွေးဆိုတာကကျွန်တော်တို့နော်အမျိုးသမီးတွေတော်တော်များများကအဲ့ဒီစီမွေးကိုပြောမယ်ဆိုနှစ်ပေါင်းများစွာရက်ပေါင်းများစွာသူတို့စုထားတဲ့နော်အရာဖြစ်တယ်ပြီးတော့နော်ကျွန်တော်တို့ကြားဘူးတယ်ဆရာဆရာမတွေကဟောတယ်ပေါ့နော်ဒီနာတို့စီမွေးကဒီအမျိုးသမီးတွေအိမ်တော်မပြုတ်ခင်ပေါ့နော်သူတို့ကစုဆောင်ထားတာဖြစ်တယ်အိမ်တော်ပြုတ်ခန်းဒီမှာဒီနာတို့စီမွေးခွဲမှာအသုံးပြုတယ်လို့လဲကျွန်တော်တို့ကြားရတဲ့အရာဖြစ်ပါတယ်နော်ပြီးဆိုအခုကာလမှာတော့ဘယ်လိုမျိုးလုပ်ကြလဲတော့မသိပါလိမ့်နော်အဲဆိုဒီနာတို့စီမွေးကပြောမယ်ဆိုအရန်တန်ဖိုးကြီးတဲ့အရာဖြစ်ပါတယ်အဲ့ဒီနာတို့စီမွေးအချက်30တမနော်အဲ့ဒီနာတို့စီမွေးကိုပြောမယ်ဆိုရင်ယနေ့အဲ့ဒီနာတို့စီမွေးကအဲ့ဒီနာတုစီမွေးကဘလောက်တောင်မှကြာဆိုတနစ်ပေါ့နော်ပတ်စံစုထားပြီးမှတနစ်စုထားတဲ့ပတ်စံနဲ့ဝင်ဝင်ညီတာဖြစ်တယ်။ဥမာလူတယောက်ကအလုံးလုံးတဲ့ခါမှာဥမာကျမတို့မလေးရှားမှာဆိုတရက်အလုံးလုံးရင်90ဖြစ်ဖြစ်ပဲ60ဖြစ်ဖြစ်မယ်ဟလားတရက်ရတဲ့ပတ်စံပေါ့နော်အဲ့ဆိုတနစ်စာဆိုရင်ဘလောက်ရမလဲအဲ့တလောက်ကိုနော်2000လို့ပဲတွက်ပါနော်ပြီးဆိုတော့တနစ်ဆိုရင်နော်1000ဟုတ်လား1000လား2000နော်2000ကျော်မယ်ဟုတ်လားအဲ့ဆိုတော့ဒီနာတုစီမွေးကအဲ့လောက်ရှိတဲ့တန်မိုးရှိတာဖြစ်တယ်လူတယောက်ရဲ့နော်တနစ်စာစုဆောင်းထားတဲ့အခအဖိုးခနော်အမောက်လောက်ရှိတာဖြစ်တယ်ကြည့်ပါအဲ့လောက်များတဲ့အမောက်နော်အဲ့လောက်များတဲ့နော်တန်မိုးကြီးတဲ့အရာကိုဒီမာရိကဘာလုပ်လဲဆိုရင်ယေရှုရဲ့ခြေနားမှာသွားပြီးမှအဲ့ဒီနာတုစီမွေးကိုခွဲတယ်ခွဲပြီးယေရှုရဲ့ခြေတော့မှာလိမ့်ပေးတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီနေရာမှာဒီအမျိုးသမီးကတာမန်အမျိုးသမီးမဟုတ်ဘူးဒီအမျိုးသမီးကထူးဆန်းတဲ့အရာကအင်မတန်မှရက်ရောကြောင်းကိုတတ်တည်ပြနေတာဖြစ်ပါဟာလေလုယာအာမင်ယနေ့ဒီအမျိုးသမီးကပြောမယ်ဆိုရင်အဲ့ဒီခေအဲ့ဒီကာလမှာဧဒေလာရင်ခြေဆီးပေးတဲ့သဘောသဘာဝရှိတယ်ဟုတ်လားဧဒေလေးကိုခြေဆီးပေးတယ်ဒါပေမဲ့လည်းအဲ့ဒီနေရာမှာထူးဆန်းတာကမာရိကခြေဆီးပေးတာမဟုတ်ဘူးနော်
ယေရှုရဲ့ခြေကိုဘာဖြစ်လဲဆိုရင်တန်ဖိုးကြီးစီနေเนาะပြောမယ်ဆိုရင်လောင်းပေးတာဖြစ်တယ်ပြီးတော့အရန်ထူးဆန်းတာကမာရိကဒီအရောက်လုတ်တဲ့ခါမှာသူ့ရဲ့သဘင်เนาะသဘင်ဆိုတာကပြောမယ်ဆိုလူတိုင်းကတန်ဖိုးထားတယ်ဟုတ်လားဟုတ်တယ်လူတိုင်းကတော့ကိုယ်စပင်ကေကိုဆိုအများနဲ့ရှွိုင်းတယ်နော်ကာလာချင်းတယ်ခေါမိုးပြောင်းတယ်ဟုတ်လားဟုတ်လားနော်အားလုံးပဲမင်းကလေးတွေဆိုရင်ပို့ဆိုအခုခေတ်ကယောက်ျားလေးလည်းမထူးပါဘူးတတူပဲဟုတ်လားနော်ယောက်ျားလေးလည်းခဏခဏခေါမိုးချင်းနေတာပဲဟုတ်တယ်မလားနော်ဆိုတော့ပြောမယ်ဆိုရင်စပင်ဆိုတာကလူတိုင်းအတွက်တန်ဖိုးကြီးတဲ့အရာဖြစ်ပါတယ်တန်ဖိုးထားတဲ့အရာဖြစ်ပါတယ်ဒီမာရိကအရန်ထူးဆန်းတာကသူ့ရဲ့မတမတန်ဖိုးထားတဲ့စပင်ကိုပြောမယ်ဆိုရင်စဉ်းစားကြည့်ပါယေရှုခြေထောက်မှာနော်သွားပြီးမှတုတ်လိမ့်ပေးတယ်တပတ်ပုံစံနဲ့အတုံးပြုတ်နေတာဖြစ်တယ်ကျမတို့ဒါဆိုရင်လူတယောက်ရဲ့ခြေထောက်ကိုကင်တော့မယ်ဆိုဘလို့ကင်လဲဒီလိုအရင်ဆုံးကင်ပါလားဟာအရင်ညစ်ဖတ်တာပဲနော်ဥမာခြေထောက်ခြေသေးလက်သေးလုပ်တဲ့လူကတော့တို့အလုတ်ဆိုတော့တို့ကတော့အဲ့လောက်ထိမခံစားတော့ဘူးပေါ့ဒါပေမဲ့အပြင်တာမယ်အလုတ်လုပ်တဲ့သူကခြေထောက်စီးပေးရမယ်ခြေထောက်ကိုနော်ကင်ရမယ်ဆိုဘလို့နေလဲမျက်နာကပြုံးနေလားတိတ်မပြုံးပါဘူးအားလုံးကနည်းနည်းနော်ခြေထောက်ကလည်းပဲရှောက်တော့ထားလည်းမတည်ဘူးဟုတ်လားသူခြေထောက်လည်းညစ်ပတ်လိုက်တာနော်ခြေတဲရလေကလည်းရှည်လိုက်တာကျမတို့ complain တက်ပါနော်အမျိုးမျိုးစဉ်းစားမိပါဒါပေမဲ့အရန်ထူးဆန်းတာကဘာထူးဆန်းတာကဒီအမျိုးသမီးမာရီဆိုတဲ့အမျိုးသမီးကနော်သူ့ရဲ့နော်တန်ဖိုးကြီးတဲ့ဒီနာတုစီမွေးကိုယေရှုရဲ့ခြေတော်ရင်နာမှာနော်ယေရှုကိုစားတော့ပွဲလုံးနေတဲ့အခါမှာယေရှုရဲ့ခြေတော်ရင်မှာခွဲတယ်ခွဲပြီးအဲ့ဒီစီမွေးကိုယေရှုရဲ့နော်ခြေထောက်မှာလိမ့်တယ်ပြီးတော့သူ့ရဲ့သဘင်နဲ့တုတ်လိမ့်ပေးတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီနေရာမှာကျမဘာကိုပြောပြချင်လဲဆိုဒီအမျိုးသမီးကဘာကြောင့်မလို့ဒီအရာကိုလောက်တာလဲเนาะဒီအမျိုးသမီးကဘာကြောင့်မလို့သူ့ရဲ့เนาะတန်ဖိုးအရန်ကြီးတဲ့ပစ္စည်းကိုယေရှုကိုရရရရပေးတာလဲယနေ့မိတ်ဆွေဒီနေ့ကျမတို့အသက်တာထဲမှာဖခင်နဲ့ပတ်သက်ပြီးမှရရရပေးဘူးလားเนาะအဲ့ဒီအရာကိုပြန်ပြီးမှစဉ်းစားဆင်ခြင်ဖို့ရန်အတွက်ဖြစ်ပါတယ်ကျမတို့လူတွေတော်တော်များများကယနေ့ဖခင်ကိုမချစ်ဘူးလားဆိုရင်မချစ်ဘူးလားအဲချစ်တယ်နော်အားလုံးကဖခင်ကိုချစ်တယ်ဒါပေမဲ့ဖခင်တစ်ခင်အမတ်ပြူရလောက်အောင်ဖခင်တစ်ခင်ကမတ်တာရလောက်အောင်ကျွန်တော်တို့ဖခင်တစ်ခင်ကိုယနေ့ရရရရပေးဘူးလားအာအတန်တိတ်မကြရအောင်အလဲနော်မပေးဘူးပါဘူးတဲ့နော်တချို့ကလည်းပေးဘူးပါတယ်ပေါ့လေနော်အဲ့ဆိုဒီနေရာမှာဒီနေ့ကျမ2022မှာစိန်ခေါ်ပြရစီကျမတို့ဘဝမှာဖခင်တစ်ခင်နဲ့ပတ်သက်ပြီးမှဖခင်တစ်ခင်အမတ်ရလောက်အောင်ယနေ့ရဲ့ရောတဲ့နှလုံးသားနဲ့ဖခင်ကိုကျမတို့ပေးလူဖို့ဖြစ်တယ်ဟာလေလုယာအာမင်ယနေ့ဒီအမျိုးသမီးကတာမန်အမျိုးသမီးမဟုတ်ဘူးဒီအမျိုးသမီးဟာယာဆွေမှာတွင်ကြံခဲ့တာဘာကြောင့်လဲသူ့ရဲ့ရဲ့ရောရောပေးကမ်းခြင်းကြောင့်ဖြစ်ပါတယ်ဒီနေ့ကျမတို့အသက်တာထဲမှာလည်းဖခင်နဲ့ပတ်သက်ပြီးအမတ်ရလာအောင်ကျမတို့ဖခင်နဲ့ပတ်သက်ပြီးရဲ့ရောဘူးတလားဒီအမျိုးသမီးကသူ့ရဲ့တနစ်စာတနစ်လုံးသူစုဆောင်းထားတဲ့အရာအလုံးကိုတရက်ထဲတစ်ချိန်တည်းတစ်စက္ကန့်အတွင်းမှာအလုံးကိုဖခင်ကိုသူပေးလိုက်တာဖြစ်တယ်သူ့မှာဘာမှထပ်သိမ်းထားတယ်သူ့မှာထပ်ပြီးမှဝတ်ထားတယ်ဆိုတော့မကြံတော့အကုန်လုံးကိုသူပေးလိုက်တာဖြစ်တယ်ကျမတို့ဖခင်နဲ့ပတ်သက်တဲ့အခါမှာယနေ့အဲ့လောက်ထိရက်ရောဘူးတလားယနေ့ကျမတို့ဒါစိန်ခေါ်နေတာဖြစ်ပါတယ်ဒီနေ့တော့ကပတ်တော်ကြားကောင်းအောင်ပြောနေတာမဟုတ်ပါဘူးတင့်ဘွားမှာဖခင်အမတ်ရလောက်အောင်ယနေ့တင့်ဘွားမှာဖခင်ကိုပေးဘူးပါတလားဟာလေလုယာအာမင်ယနေ့မာရိကအဲ့လိုပေးတဲ့အမျိုးသမီးဖြစ်ပါတယ်ဒါကြောင့်မလို့ကျမ်းစာထဲမှာဒီအမျိုးသမီးဟာယာဆွေတွင်နေတာဖြစ်ပါတယ်ဘာဖြစ်လို့မာရိကအဲ့လောက်ထိကြီးမားတဲ့နော်ဒီနော်ဖခင်ကိုရရရပြီးခဲ့တာလဲဆိုတာကျမ်းစာမှာကျမတို့တွေ့ရတာဖြစ်ပါတယ်နောက်ထပ်ကျမ်းစာတစ်ပိုက်ကိုကျမတို့ကြည့်ရအောင်ယနေ့လုကာအခန်းကြီး30အငယ်39ကိုကြည့်ရအောင်လုကာအခန်းကြီး30လုကာအခန်းကြီး30အငယ်39မှာကျမဖတ်ပြချင်တာဖြစ်ပါတယ်သူကဖတ်ရအောင်တင်းနဲ့3ထိုမိန်းမ၌မာရိအမိရှိသောညီမတစ်ယောက်ရှိ၏ထိုမိန်းမသည်ယေရှု၏ခြေတော်ရင်း၌ထိုင်၍စကားတော်ကိုနားထောင်လျက်နေ၏တဲ့ဒီနေရာမှာပါတွေ့ရလဲမာရိအမိရှိသောညီမတစ်ယောက်ရှိ၏ထိုမာရိဒီတဲ့ယေရှုခြေတော်ရင်း၌ထိုင်၍စကားတော်ကိုနားထောင်လျက်နေ၏တဲ့ယေရှု
ယေရှုနာမအမြဲတမ်းဘသူကရှိလဲဆိုမာရိကရှိနေတယ်ဆိုတော့ကျွန်တော်တွေ့ရတယ်မာရိကဘာကြောင့်မလို့သူ့ရဲ့တတထဲမှာဒီနေ့သူ့ကြီးမားတဲ့သူ့ရဲ့အဖိုးတန်တဲ့ပစ္စည်းအဖိုးတန်တဲ့เนาะသူစုဆောင်းထားတဲ့တစ်နှစ်ပတ်လုံးသူစုဆောင်းထားတဲ့အရာကိုဘာကြောင့်မလို့ယေရှုကိုသူပေးရတာလဲဒီနေ့ဖခင်ရဲ့ပတ်သက်ပြီးဘာဖြစ်လို့ဒီလောက်ထိရက်ရောနိုင်တာလဲဆိုသူ့ရဲ့တတမှာအမြဲတမ်းဖခင်ကိုသူအမြဲတမ်းဖခင်စကားကိုသူနားထောင်နေရသူဖြစ်နေလို့ဖြစ်တယ်မိတ်ဆွေလူကလေဒီနေ့တင်ကလေကျွန်မပြောပြချင်တယ်เนาะဆီမဆာရလည်းအမြဲတမ်းပြောပြပါတယ်ဒီနေ့တင်လူတစုံတယောက်ကိုတင်ဘလောက်ထိ honor လုပ်လဲတင်တစုံတယောက်ကိုတင်ဘလောက်ထိအလေးပေးတယ်လဲဆိုတော့တင်သူ့နားမှာနေပြီးမှတင်သူ့ကိုဘလို့မြင်တယ်လဲဘလို့မျိုးသူ့ကိုเนาะဘလို့မျိုးပြောမလဲတင်ဘလို့မြင်လဲဆိုတော့အများကြီးဆိုင်တာဖြစ်တယ်အတင်ကဗိတ်သိရှိရလို့တင်မြင်တယ်ဆိုရင်ဒီနေ့တင်လှုပ်ဆောင်ပုံကတာမန်ပုံစံနဲ့လှုပ်မှာမဟုတ်ဟုတ်လားဟုတ်တယ်ဒီနေ့သူကဘိတ်သိရှိလို့တင်မြင်တယ်ဆိုရင်ဒီနေ့သူ့သူ့ honor လောက်မှာဖြစ်တယ်တင်သူ့ကိုဂုံပြုတ်မှာဖြစ်တယ်တင်သူ့ကိုအလေးပေးမှာဖြစ်ပါတယ်ဘာဖြစ်လို့မာရိနဲ့မာတာနှစ်ယောက်ရှိပေမဲ့မာတာကအဲ့ဒီအမှုကိုမပြုတ်ပဲမာရိယာပဲပြုတ်လာတယ်ဆိုမာရိကယေရှုကဘိတ်သိခံသူဆိုတာကောင်းကောင်းသိလို့ဖြစ်တယ်အာမင်မာရိကယေရှုကဗိတ်သိက္ခာသူဖြစ်တယ်ဖခင်သားဖြစ်တယ်ဒီနေ့တကောနမိတ်လက္ခဏာကိုလုပ်တဲ့သူဖြစ်တယ်တလောကလုံးကိုကေတင်မဲ့ကေတင်ရှင်ဖြစ်တယ်ဟာလေလုယာသူဟာတာမန်လူမဟုတ်ဒီနေ့ဖခင်ရဲ့နော်တာဖြစ်တယ်ဆိုတာကောင်းကောင်းတည်လို့ဖြစ်တယ်ဒီနေ့ကျမတို့တတအแทမှာလဲဖခင်နဲ့ပတ်သက်တဲ့အရာတွေတိုင်းမှာကျမတို့ကကိုယ့်ရဲ့တတကရဲ့ရောမရဲ့ရောဆိုတာကျမတို့ဖခင်ကိုဘယ်လိုမြင်တယ်လဲဖခင်ကိုကျမတို့ဘယ်လို honor ပေးတယ်လဲဖခင်နဲ့ကျမတို့စိတ်နှလုံးသားဘလို့ထားလဲဆိုတာနဲ့အများကြီးဆိုင်တာဖြစ်တယ်။အာမင်။ဒါကြောင့်မို့မာရိကအရန်ထူဆန်းတယ်။မာသနဲ့မာရိကမောင်နှမချင်းချင်းသူရင်တော်မှာမာရိကတော့မဖြစ်လဲ။သူ့မှာရှိတဲ့အကောင်းဆုံးအရာဟာလေလုယာ။သူ့မှာနော်တနစ်ပလုံးသူစုဆောင်းထားရတန်ဖိုးအကြီးဆုံးအဲ့ဒီရာကိုတစ်စက္ကန့်အတွင်းတစ်ချိန်အတွင်းမှာအလုံးဘာဖြစ်လဲ။ယေရှုကိုပေးလိုက်တာဖြစ်တယ်။ဒီကနေ့ကျမတို့အတ္တအแทမှာဖခင်နဲ့ပတ်သက်ပြီးအမယားလောက်တဲ့အထိဖယားတကအံ့ဩရလောက်တဲ့ကျမတို့ဖယားနဲ့ပတ်သက်ပြီးရဲ့ရောဘူးပါသလားဖယားနဲ့ပတ်သက်ပြီးကျမတို့ sacrifice နော်ရေမကျမတို့ပေးဘူးပါသလားနော်ဖယားတကနဲ့ပတ်သက်ကိုယ့်ဘဝမှာအရှုံးခံဘူးပါသလားဖယားနဲ့ပတ်သက်ကိုယ့်ဘဝအရှုံးခံမဲ့လူဘယ်နှယောက်ရှိလဲဒီထဲမှာအလတ်လေးထောင်ရအောင်လေဟာလေလုယာအမေအဖဖယားနဲ့ပတ်သက်ရှုံးခံဖို့ဆိုမလို့ကောင်းကြီးရဖို့ဆိုရင်လက်တယ်အလုံးထောင်တော့မယ်ကောင်းကြီးရဖို့ဘိတ်တိတ်တွေရဖို့ဟာဘီလီယံနာတွေဖြစ်မယ်ဆိုအလုံးလက်ထောင်လိုက်မယ်ဖယားနဲ့ပတ်သက်ပြီးအရှုံးခံရအောင်ဆိုတော့ကိုနဲ့မဆိုင်တူတူပဲလားမိတ်ဆွေကောင်းကြီးလို့ချင်အရှုံးတော့ခံရဖို့လိုတယ်အမေမေဆွေဖယားကောင်းကြီးပေးတဲ့လူရဲ့နောက်ွယ်မှာအမြဲတည်းသူတို့ကတစုံတစ်ခုအဖိုးခပေးခဲ့တဲ့လူတွေပဲ။ထိုင်းထိုင်းနဲ့ဗိတ်တက်ရလိုက်ဆိုတာမရှိပါဘူး။ဟုတ်လား။ပေါပေါပပတော်လာရင်းနဲ့ဗိတ်တက်တွေတအားတက်လာဆိုတာရှိလား။မရှိဘူး။ဟုတ်လား။ဒေးဗစ်ယွန်ကီချူနဲ့အာဖရန် US ကဆရာတွေပြောသလိုပေါ့။US ကဆရာတယောက်ပြောတယ်ဆရာတွေကျွန်တော်ကတည်းအတင်းတော်မှာလူ3000ပဲရှိတယ်။ဘာဖြစ်လို့ဆရာကလူ3000ကိုဥဆောင်နေတာလဲ။ဒါဆိုရင်မင်းမနှစ်နိုင်စုတောင်းလဲတဲ့။အဲ့ဒီပါစတာကပြောပါတယ်နိုင်ငံခြားပါစတာပြောကျွန်တော်ကရက်တိုင်းမှာနိုင်ဝက်စုတောင်းနေတဲ့။နော်ဒေးဗစ်ယွန်ကီချပြောကျွန်တော်ကတရက်ကို3နိုင်စုတောင်းနေတဲ့။စုတောင်းတာကွာတယ်လေ။စုတောင်းတာကွာတော့ဟုတ်လား။အဲ့တော့အတင်းသားတွေလည်းကွာတော့တာဖြစ်တယ်။ဒီကနေ့ကျွန်မအားပေးချင်တယ်ဒီနေ့ကျမတို့တတတာဒီမှာဖယားတခင်ထံကနေကျမတို့ကြီးကြီးမားမားလိုချင်တယ်။ကောင်းကြီးကြီးကြီးမားလိုချင်ကျမတို့ဘက်ကကိုဖယားကိုပေးပွဲအတွက်အဲ့လောက်ထိဒီနေ့ ready ရှိနေရဲ့လား။ဖယားနဲ့ပတ်သက်ပြီးတင်ပေါ်မှာဖယားတခင်နဲ့ပတ်သက်အမတ်ရလာအောင်ပေးပူးတဲ့အရာအဆုံးရှုံးခံတဲ့အရာလက်လွတ်လိုက်တဲ့အရာငါနိုင်တာဘာစေဖယားဘုန်းတော်ထင်ရှားပွဲအတွက်ဖြစ်တယ်။ငါနမေပြန့်ပြတ်ပါစေဖရာဘုန်းတော်ထင်ရှားဖို့ဖြစ်တယ်။ငါဘာမှမဟုတ်ရင်လည်းပါစေဖရာခင်နာမလူတွေတီးဖို့ဖြစ်တယ်။ဒီနေ့တင်ပတယောက်ကအဲ့လိုမျိုးအဆုံးရှုံးခံဘူးပါဒလဲ။ဘလောက်ထိရက်ရောဘူးပါဒလဲ။ဒီနေ့အဲ့ဒီရက်ရောတဲ့အရာကိုဖရာခင်ကအမြဲတမ်းအတိမတ်ပြုတဲ့ဖရာခင်ဖြစ်ပါတယ်။ဟာလေလုယာ။အာမင်။ဒီနေ့ကျမတို့အသင်းတော်ဒီယောမစီမအသင်းတော်ဒီအသင်းတော်ကြီးမားလာတာ။ဆီယမဆာရာနိုင်ငံခြားသွားဖို့အစီအစဉ်ရှိပါတယ်။ဒါပေမဲ့ဘာဖြစ်လဲငေရွေတဲ့အချိန်မှာလူတိုင်းကသွားချင်တာပဲလူတိုင်းရဲ့အိမ်မက်ပဲဟုတ်လား
နိုင်ငံခြားသွားမယ်တတောင်တတာနော်အိမ်ဝယ်မယ်ကားဝယ်မယ်ကျောင်းတက်မယ်ဆိုတဲ့အရာရှိခဲ့တယ်ဒါပေမဲ့အခွင့်အရေးရခဲ့တယ်ဒါပေမဲ့အဲ့ဒီအရာကိုညင်းမိမှနော်ဒီနေရာမှာနေခဲ့တာဒီနေရာမှာနော်အလုတ်တမားတယောက်အနေနဲ့နေပြီးမှဒီနေရာမှာဖျားအတွက်အစီခံခဲ့တာဖြစ်ပါတယ်ဖျားအတွက်နော်ကိုရှုံးရှုံးပါစေဖခင်နာမဘုံကြီးပါစေပြအရှုံးခံခဲ့တာရဲ့ရဲ့ရိုးရိုးကိုဘွားကိုပေးခဲ့တာကိုရဲ့ချင်းကိုရဲ့လူငယ်ဖြစ်တဲ့အရာကိုလှုပ်ချင်တဲ့အရာတွေထက်ဖခင်တစ်ခင်အတွက်ဆိုပြီးဦးစားပေးခဲ့တဲ့အရာရဲ့ရိုးတဲ့အရာကအခုချိန်မှာ DMC Mega Church ဖြစ်နေတာဖြစ်တယ် Hallelujah Amen ဒီနေ့ကျမတို့ဒီမှာရှိတဲ့ next generation တွေကရောဒီနေ့ဖခင်တစ်ခင်နဲ့ပတ်သက်ပြီးမှအဲ့လောက်ထိရဲ့ရိုးတဲ့စိတ်နှလုံးသားပြင်ဆင်ထားပြီလားဖျားတောင်းလိုက်ကိုပေးဖွင့်အတွက်အစင်သရှိနေပြီလားအာမင်ဒီနေ့ကျမတို့ကြီးကြီးမားကောင်းကြီးတော့လိုချင်တယ်ကို့ဘုရားမှာဖျားနဲ့ပတ်သက်ပြီးမှဘာမှအဖို့ခတ်မပေးချင်ဘူးယနေ့ဘာအဖို့ခတ်မှပေးဖွင့်တဲ့ဆန္ဒမရှိဘူးဘာအဖို့ခတ်မှလည်းကို့ဘုရားနဲ့မပေးရဘူးဆိုရင်တော့အဲ့လိုလူကိုဖျားတခင်မတုံးပါဘူးဖျားတခင်ကနော်ယနေ့သူ့အတွက်တကယ်အဖို့ခတ်ပေးမဲ့သူပဲဖျားတခင်အမြဲတမ်းတုံးပြတာဖြစ်ပါလားကျမ်းစာထဲမှာအမတ်အရာအမတ်ပေါ်တော့ဖျားဘက်ကနေအမတ်ရပြီးမှပေးကန်တဲ့လူတွေရှိပါတယ်ဒီအမျိုးသမီးကလည်းသူ့ဘဝထဲမှာသူတစ်နှစ်ပလုံးတိန်းထားတဲ့အရာအဖိုးအယံတန်တဲ့အရာကိုသူယေရှုကိုပေးခဲ့တာဖြစ်တယ်ဒါကြောင့်မလို့ဖျားခင်ကဒီအမျိုးသမီးကိုကျမ်းစာထဲမှာမှတ်တမ်းတင်ထားတာဖြစ်ပါတယ်ကျမတို့ရောဖျားခင်မှတ်တမ်းထဲမှာတင်ချင်းခံရတဲ့လူဘယ်နှယောက်ဖြစ်ချင်လဲအမလေးအတန်ကျေလာပြီဟာလေလုယာအာမင်Hallelujah. Amen. မိတ်ဆွေတင်းကဖယားနဲ့ပတ်သက်ပြီးအလောက်ထိအမက်ရအောင်ပေးမယ်ဆိုရင်ဖယားတစ်ခါလည်းတင်းကိုကောင်းချီးပေးမှာဖြစ်ပါတယ်။ Hallelujah. Amen. နောက်ထပ်ကျမ်းစာကျမတစ်ပိုက်ဖတ်စီခြင်းနဲ့เนาะကျမဘေးကျမ်းစာကိုကျမဖတ်စီခြင်းလဲဆိုရင်ကျမတို့ဓမ္မအရာဆိုရင်စတုထဆောင်ကိုကျမတို့ကြည့်ရအောင်။အားလုံးအစဉ်တင်ဖြစ်နေသေးပြီလား။Okay ကျမတို့သူကကျမတို့ဆက်ပြီးမှဖတ်ကြည့်ရအောင်ဓမ္မရာဆိုရင်စတုထဓမ္မရာဆိုရင်စတုထဆောင်အခန်းကြီး3ကိုကျမတို့ကြည့်ရအောင်ဒီနေရာမှာကျမဘုဒ္ဓရဲ့အကြောင်းကိုတွေ့ရလဲဆိုရင်ယနေ့ကျမတို့သူကကျမ်းစာကိုတွေ့ပြီဆိုရင်ကျမတို့သူကဖတ်ရအောင်နော်ဓမ္မရာဆိုရင်စတုထဆောင်အခန်းကြီး3နော်အခန်းငယ်၄ကနေ၅အထိကျမတို့သူတို့ကဖတ်ရအောင်။တယံယောအခါရှင်ဘယင်ဒီရစ်ပူဇော်ခြင်းကအလွန်မြင့်မြတ်သောအရက်တီးဟုသောဂိဘောင်မျိုးသို့တွား၍ထိုရစ်ပလင်ပေါ်မှမိရှုရာရစ်တထောင်ကိုပူဇော်လေ၏။ထိုမျိုး၌ထာဝရဘုရားသည်ညအခါအိမ်မက်တွင်ရှောလမုန်အားထင်ရှားလျက်ငါပေရောစုကိုတောင်းလို့ဟုဘုရားသခင်မိန့်တော်မူ၏။ဒီနေရာမှာဗာတွေ့ရလဲ။တခါမားတယ်နော်ရှင်ဘယင်နော်ပြောမယ်ဆိုရင်ရှောလမုန်မင်းကြီးကဘာဖြစ်တယ်ဆိုဂိဘောင်မြို့ကိုသွားပြီးမှရစ်ပလင်ပေါ်မှာတဲ့မီးရှို့ရရစ်ကောင်တထောင်ဘလောက်လဲတထောင်ကိုရစ်ပူစော်တယ်တဲ့ရှင်ဘယင်ကသင်တို့ကတော့ပြောပါလေဟာရှင်ဘယင်ဆိုတော့ပတ်စံရှိတာဗောပတ်စံရှိတော့သူရစ်ပူစော်တာဗောဟုတ်လားအဲ့လောက်ပဲတတ်မှတ်လိုက်မယ်တကယ်တော့ဒီနေရာမှာနော်ပြောမယ်ဆိုရင်နော်ရှောလမုန်မင်းကြီးကရစ်ပူစော်တာပြောမယ်ဆိုအကောင်နေနော်400ပူစော်လဲရတယ်900ပူစော်လဲရတယ်မပူစော်လဲဖယားတခင်ကမတောင်းပါဘူးဘာမှလဲဖယားတခင်မပြောပါဘူးဒါပေမဲ့ရှောလမုန်မင်းကြီးကသူ့ဘက်ကနေဖယားတခင်ကိုချစ်တဲ့ကြောင့်မလို့သူကရစ်ပူစော်တာဖြစ်တယ်အမြဲတမ်းတော့ပြောမယ်ဆိုရင်ရဲ့ရောတဲ့စိတ်ဝိညာဉ်ကဘယ်ကနေပေါ်ထွက်လာလဲဆိုအမြဲတမ်းကြီးစုတည်တတ်တဲ့စိတ်နှလုံးကြီးစုတင်ခြင်းကနေပေါ်ထွက်လာတာဖြစ်ပါလားယနေ့ဒီနေရာမှာလဲရှလုံးမင်းကြီးကငငယ်ရွယ်နဲ့ဖယားတခင်ကသူ့ကိုရွေးတယ်ဆိုတော့ကိုသူသိတယ်ဖယားတခင်ကသူ့ကိုရွေးတော့တယ်သူ့ကိုမျက်နှာတာပေးတယ်ရှင်ဘယင်မဲ့အသားအများကြီးရှိတဲ့အထဲမှာသူ့ကိုဦးစားပေးတယ်သူ့ကိုမျက်နှာတာပေးတယ်ဆိုတော့ယနေ့ကြီးစုတည်တတ်တဲ့စိတ်နဲ့သူဟာရစ်ပူစော်တာဖြစ်ပါလားအဲ့လိုရစ်ပူစော်တဲ့အခါမှာရစ်ကောင်တစ်ကောင်တစ်ကောင်မဟုတ်ပါဘူးရစ်ကောင်တစ်ထောင်ပြောကြည့်အောင်တစ်ထောင်ဟာလေလုယာအာမင်ကြည့်ပါရစ်တစ်ထောင်ဆိုတော့ကနဲတဲ့အမောင်မဟုတ်ဘူးနော်ကျမတို့ခုကာလမှာစိတ်တစ်ကောင်နော်တိုးတစ်ကောင်တွေတုံးဝဲကြည့်ပါဘလောက်ဈေးကြီးလဲနော်ကျမတို့နော်တစ်ကောင်တော့မပြောနော်တဒိုးနော်တချမ်းတော့ဝယ်ဆိုင်အရင်ဈေးကြီးတာဟုတ်လားဟုတ်တယ်နော်
နော်နော်တော်တော်လေးဆေးကြည့်တာနော်အဲ့ဆိုတော့ဒီနေရာမှာရှောလမုန်မင်းကြပါရစ်ကောင်တစ်ထောင်ကိုသူရစ်ပူစော်တယ်ဆိုတော့တွေ့ရတယ်အဲ့လိုရစ်ကောင်တစ်ထောင်ကိုသူရစ်ပူစော်တဲ့အခါမှာအဲ့ဒီညသွင်းခြင်းပဲဖယားခင်ကပြောတယ်ရှောလမုန်မင်းကြီးကိုနင်ပါဆုလို့ခြင်းနဲ့တောင်းပါတဲ့အဲ့မှာကျမတို့ကျမ်းစာထပ်ဖတ်ကြည့်အောင်ကျမ်းစာဒူကကျမတို့ဖတ်ကြည့်အောင်ဓမ္မယောဇဉ်သုတ်္တစာအခန်းကြီး6ကနေကျမတို့ဒူကဖတ်ကြည့်အောင်တို့ဖြစ်၍ကိုရော့ဂျွန်ဒီကိုရော့ဤလူတို့ကိုတရားစီရင်နိုင်မိအကြောင်းကောင်းမကောင်းကိုပိုင်းခြား၍တည်တတ်တော်ဉာဏ်ကိုပေးသနာတော်မူပါဤမြလောက်များစွာတော့ကိုရော့ဤလူတို့ကိုဘဘဲသူဒီကိုအလိုအလျောက်တရားစီရင်နိုင်ပါမည်နည်းဟုတောင်းလျှောက်လေထို့တို့ရှောလမုန်တောင်းလျှောက်သောပတ္ထနာစကားကိုထာဝရဘုရားသည်နစ်တတ်တော်မူ၏ဖျားတခင်ကလည်းတင်ဒီတာရှိတော့အတက်ကိုမတောင်းစီးတိမ်ကိုလည်းမတောင်းရန်တူတို့ရဲ့အတက်ကိုလည်းမတောင်းတရားစီရင်တက်ချင်းကတက်နိုင်တော့ညံကိုတာကို့ဘို့တောင်းလျှောက်တော့ကြောင်းတင်တောင်းလျှောက်သည့်အတိုင်းငါပေးမိရှေးကာလ၌တင်နစ်တူတော့တူတယောက်များမဖြစ်နောင်ကာလ၌မဖြစ်နိုင်တော့ညံပညာနှင့်ပြည့်စုံသောစိတ်ဝိညာဉ်ကိုတင့်အားငါပေးမိတဲ့ဟာလေလုယာအာမင်ဒီနေရာမှာရှုလို့မင်းကြီးကယနေ့ရစ်ကောင်တထောင်ပူဇော်ပြီးတဲ့အခါမှာအဲ့ဒီညမှာပဲဖယားခင်ကပြောတယ်မင်းပါအလိုရှိလဲနင်းပါလို့ချင်လဲဖယားခင်ကအဲ့ဒီညမှာပဲထိရှာပြီးမှဖယားခင်ကမေးတာဖြစ်တယ်အဲ့ဒီအခါမှာဘာဖြစ်လဲရှလမုန်မင်းကြီးကလည်းတကယ်ပဲသူလိုချင်တဲ့အရာကိုဉာဏ်ပညာလိုချင်တယ်ဆိုတော့ချက်ချင်းတောင်းတဲ့အခါမှာဖယားခင်ကလည်းယနေ့သူတောင်းတဲ့စုကယနေ့ကောင်းတဲ့စုဖြစ်တယ်။ဒီနေ့ဖယားတခင်ကြိုက်နေတဲ့စုဖြစ်တယ်ဆိုပြီးကဖယားတခင်အညာတွင်းချပါပဲ။ဉာဏ်ပညာကိုပေးတာဖြစ်တယ်။မိတ်ဆွေဒီနေရာမှာဖယားတခင်ကရှောလမုန်မင်းကြီးကိုပဲမျက်နှာတာပေးပြီးမှသူ့ကိုလည်းသူ့ကိုပဲလာဉာဏ်ပေးတာမဟုတ်ပါဘူး။ဘာကြောင့်မလို့ဖယားတခင်ကရှောလမုန်မင်းကြီးကိုဉာဏ်ပညာပေးတာဆိုရှောလမုန်မင်းကြီးဘက်ကနေအရင်ဆုံးရစ်ကောင်တထောင်ကိုပူဇော်တာဖြစ်ပါလား။ဒီမှာရှိရင်ညီကိုမောင်မတွေကိုကျမအားပေးပြစီ။ဒီနေ့ကျမတို့တက်တာမှာဒီနေ့ဖယားတခင်အကောင်းကြီးတွေဖယားတခင်ဗိတ်တိတ်ချင်းတွေဖယားတခင်မျက်နှာတာတွေကျမတို့လိုချင်တယ်ဟုတ်လား။ဟုတ်လား။ဟုတ်တယ်။အာမင်လိုချင်တယ်။ဒါမဲ့ကျမတို့ဘက်ကကောဖယားနဲ့ပတ်သက်ပြီးမှရရရရဘာဖယားကိုပေးဘူးလဲ။ကျမတို့အချိန်တွေဖယားကိုပေးဘူးလား။အခုတော့ပေးပါတယ်အခုလာတဲ့သူအားလုံးကပေးလို့လာတာလေဟုတ်တယ်နော်နော်အဲ့ဆိုဖယားခင်နဲ့ပတ်သက်ပြီးကျမတို့နော်ဖယားနဲ့ပတ်သက်ပြီး sacrifice ပေးတဲ့အရာတွေရှိလားဖယားနဲ့ပတ်သက်ပြီးတင်ဖြစ်ချင်တဲ့အရာတင်လောက်ချင်တဲ့အရာတွေဖယားခင်ဖြစ်ချင်တဲ့အရာဖယားခင်လောက်ချင်တဲ့အရာကိုတင်ယနေ့ရရရပေးတဲ့အရာရှိလားယနေ့ပြန်ပြီးစမ်းစစ်ဖို့ရတော့ဖြစ်တယ်အာမင်။ယနေ့ကျမတို့အသက်တာထဲမှာဖယားခင်နဲ့ပတ်သက်ပြီးမှဖယားခင်အမတ်ရလောက်တဲ့အထိကျမတို့ဖယားကိုပေးဘူးလား။ယနေ့တင့်ရဲ့အချိန်ဖြစ်ဖြစ်မယ်။တင့်ရဲ့အစွမ်းအစားဖြစ်ဖြစ်မယ်။ယနေ့တင့်ရဲ့နော်ယနေ့ခွန်အားဖြစ်ဖြစ်မယ်။ယနေ့တင့်ရဲ့ skill ဖြစ်ဖြစ်မယ်။ဟုတ်လား။အာတင်ဇကာကြည့်ရမယ့်အချိန်မှာဆုတောင်းတာတို့။ hallelujah ။အာမင်တင့်အိတ်တော့မယ့်အချိန်မှာဖြစ်လဲ။နော်တင်နိုင်ငံအတွက်ဆုတောင်းပေးတဲ့အရာတို့။ယနေ့တင်နော်တင်လှုပ်ချင်တဲ့အရာတစ်ခုဒါမဲ့တင်နော်ဖယားအတွက်တင်အချိန်ပေးတဲ့အရာတွေတင်ဖယားနဲ့ပတ်သက်ပြီးအမတ်ရလောက်အောင်ဖယားနဲ့ပတ်သက်တင်ဘာတွေလုပ်ခဲ့ဘူးလဲလူတွေတော်တော်များများကဖယားခင်အသုံးပြုတဲ့ခေတ္တခေတ်နံပါတ်1လူတိုင်းကတော့ဖြစ်ချင်ကြတာကြီးပဲဒါမဲ့ကျမတို့ဘက်ကရောဖယားကိုအဲ့လောက်ထိပေးဘူးလားတတောင်တတာပေးတဲ့အရာတွေကတော့တတောင်တတာရလက်ပဲရမှာဖြစ်ပါတယ်ဒါမဲ့ယနေ့တင်းတရာအထဲမှာယနေ့ဖယားနဲ့ပတ်သက်ပြီးရရရရတင့်ဘက်ကအရှုံးခံပြီးဖယားကိုပေးတဲ့အရာရာတိုင်းမှာဖယားတခင်ကအမြဲတမ်းယနေ့အမတ်ပြူတာဖြစ်ပါတယ်အဲ့ဒီရအတွက်ဖယားတခင်တင့်ကိုပြန်ကောင်းချီးပေးမှာဖြစ်ပါတယ်ဟာလေလုယာအာမင်ဒီမာရိရဲ့အသက်တာမှာလည်းဘာတွေ့ရလဲဆိုယနေ့သူ့ရဲ့အသက်တာအထဲမှာယနေ့သူ့မှာရှိတဲ့အရာတွေအကောင်းဆုံးအရာကို तू ပေးတာဖြစ်ပါတယ်ယနေ့သူ့မှာစုဆောင်းထားတဲ့အရာကိုဖယားတခင်ကို तू ပေးတာဖြစ်ပါတယ်ယနေ့ဘာဖြစ်လို့ तू ဖယားကိုပေးလဲဆို तू သိတယ်ဖယားတခင်ကထိုက်တန်တဲ့ဖယားတခင်ဖြစ်တယ်ဖယားခင်ကိုပေးဘတော်မှမဆုံးရှုံးဘူးဆိုတာသိလို့ဖြစ်ပါတယ်။ကျမတို့ကဖယားကိုပေးတဲ့ခါမှာငါရှုံးသွားမှာပေါ့ငါနေတော့မှာပေါ့ငါမှမရှိတော့ရင်ဘယ်လိုလုပ်မလဲ။ကျမတို့ကတွေးတတ်တယ်။ဖယားနဲ့ပတ်သက်ပြီးကျမတို့အဲ့လောက်ထိဒီနေ့ကျမတို့ပေးဘူးလား။အမက်ရတဲ့အထိဖယားခင်ကိုကျမတို့ရရရရပေးခဲ့ဘူးပါသလား။ဒီနေ့ကျမတို့အားပေးပါစေဖယားခင်ကအဲ့ဒီတောင်းဆိုမှုကိုဖယားခင်တောင်းနေတာဖြစ်ပါတယ်။ဖယားနဲ့ပတ်သက်ပြီးမှရရရပါHallelujah. Amen. ကိုပြောငါဖယားနဲ့ပတ်တည်းရရောမယ်။
ဟာလေလုယာအာမင်ဖခင်နဲ့ပတ်သက်ပြီးပြီးသင်အခုရက်ရိုးတဲ့အရာတွေရှိနိုင်ရှိပါတယ်ဒါမဲ့လေဒီထက်ပို့ပြီးဖခင်ကိုပေးဖွဲ့အတွက်ဖခင်တောင်းဆိုမယ်ဆိုရင်ကိုသင်ပေးနိုင်ပါမလားအာဆရာဆရာတော့အကျေဆုံးပဲပေးနိုင်နေတယ်ဟာလေလုယာအာမင်ဒီနေ့ပေးဖွဲ့အတွက်ဆန္ဒရှိဖို့ဖခင်ကအလိုတော်ရှိတာဖြစ်ပါတယ်ဒီနေ့ဖခင်ကတောင်းတဲ့အခါမှာဘတော်မှအချင်းကြီးမတောင်းပါဘူးရည်ရွယ်ချက်ရှိတာဖြစ်ပါတယ်ဒီနေ့ဖခင်ကသူတောင်းတယ်ဆိုတာတင့်ကိုပို့ပေးချင်လို့ဖြစ်ပါတယ်အာမင်ဒါကြောင့်မိတ်ဆွေအားပေးပါစေဖခင်နဲ့ပတ်သက်ပြီးပို့ပြီးရရောဖွင့်အတွက်ဆုံးဖြတ်ချက်ချရအောင်အရင်ကတင်ဖခင်ကိုပေးတဲ့ဒီလောက်ဒီနေ့မှာပို့ပေးဖွင့်အတွက်ဆန္ဒရှိအောင်ဆုံးဖြတ်ချက်ချရအောင်ဟာလေလုယာအာမင်ဒီနေ့ပို့ဆုတောင်းမယ်ပို့ပြီးချမ်းသာဖတ်မယ်ပို့ပြီးဖခင်နဲ့အချိန်ယူမယ်ဖခင်အတွက်ငါပို့အစီခံမယ်ဒီနေ့ငါရှုံးရင်ရှုံးမစေငါပို့အနစ်နာခံလိုက်မယ်အာမင်ဖျားပုံးတော့ထင်ရှားပွေတဲ့ငါအဖို့ခပေးလိုက်မယ်အာမင်ငါအဆုံးရှုံးခံလိုက်မယ်ငါလုတ်ပေးလိုက်မယ်အာမင်ဒီနေ့အဲ့လိုနှလုံးသားကိုဖျားတခင်ကရှာနေတာဖြစ်ပါတယ်ဒီနေ့ပထမဦးဆုံးနှလုံးသားကဘယ်လိုဆိုရက်ရိုးတဲ့နှလုံးသားဖြစ်ပါတယ်အာမင်ပြောကြည့်အောင်ငါရက်ရိုးတဲ့နှလုံးသားကိုပိုင်ဆိုင်တော်သူဖြစ်တယ်ဟာလေလုယာအာမင်မိတ်ဆွေအဲ့လိုနှလုံးသားရှိတဲ့လူတွေနဲ့ဖျားအယက်နီးတာဖြစ်တယ်ဖယားနဲ့ဘယ်နှယောက်နီးချင်လဲဟာတခါလုံးနီးချင်တယ် Facebook ကလူလည်းနီးချင်မလို့ယုံကြည်တယ်ရဲ့ရောတဲ့နှလုံးသားရှိရင်လို့ねဖယားတိတ်နီးတာဖြစ်တယ်ဘာဖြစ်လို့ကျမအလိုလိုပြောလဲဆိုဖယားတခင်ကိုယ်တိုင်ကရဲ့ရောတဲ့ဖယားတခင်ဖြစ်နေတယ်ဖယားတခင်ကိုယ်တိုင်ကမရဲ့ရောဘူးဖယားတခင်ကိုယ်တိုင်ကကြီးစုမပြုတ်ဘူးဆိုတင်းနဲ့ကျမတို့ဒီနေ့အသက်ရှူခွင့်အောင်မရှိမှာမဟုတ်ဖယားတခင်ကယနေ့ကျမတို့ပေးတဲ့ခါအမြဲတမ်းပို့ရှင်ဆိုတာပေးတဲ့ဖယားတခင်ဖြစ်တယ်လေတော်မကျမတို့အဝရှုခွင့်ရတယ်။အာမင်ဖခင်ကကျမတို့နဲ့ပတ်သက်အမြဲတမ်းရဲ့ရောတဲ့ဖခင်ဖြစ်ပါတယ်။ဂျေဇုတော်အခမဲ့ဖခင်ကပေးတယ်။ဟာလေလုယာ။အာမင်ဖခင်ကကျမတို့ပေးထားတဲ့အရာလောကကြီးမှာအများကြီးပဲ။အာမင်ဖခင်ကိုယ်တိုင်ကရဲ့ရောတယ်။ဒါကြောင့်ဖခင်ကလည်းရဲ့ရောတဲ့တူတဲ့နှလုံးသားရှိတဲ့လူနဲ့အယံကိုနီးတာဖြစ်ပါတယ်။ဒါကြောင့်ဒီကနေ့မှာကျမပြောပြချင်တယ်။ဒီနေ့တဲ့တဲ့တာထဲမှာဖခင်နဲ့ပတ်သက်ပို့ပြီးရဲ့ရောရအောင်။အမေဖယားကနိုင်ငံတော်ခြေပြန့်ဖို့ရန်အတွက်ပို့ပြီးရဲ့ရောဖို့ရန်ဖယားကအလိုရှိတာဖြစ်ပါတယ်။အာမင်။အာမင်ပထမဦးဆုံးနှလုံးသားကပါရဲ့ရောတဲ့နှလုံးသားဖြစ်ပါတယ်။ Okay နံပါတ်1နှလုံးသားကိုကျွန်တော်တို့ကြည့်ရအောင်။အဲ့ဒီကခဏတော့ကျွန်တော်တို့နော်ယောဟန်ခန်းကြီး7နှစ်ကိုကျွန်တော်တို့ပြန်သွားရအောင်။ Okay အားလုံးတွေ့ပြီလား။ယောဟန်ခန်းကြီး7နှစ်ကိုကျွန်တော်တို့ဆက်ပြီးမှဖတ်ရအောင်။အငယ်အငဲကျမတို့၄ကနေကျမတို့၆ထိကျမတို့သူကဖတ်ရအောင်တင်းနဲ့၃တပည့်တော်တို့အဝင်ဖြစ်၍ကိုရောကိုအံ့နံမိသူရှိမုန်ဤသားယုဒရှကာတို့ကထိုစီမွေးကိုဒေနာရီအပြား300ဖို့နှင့်ရောင်း၍စင်ရဲတော်သူတို့အားအပေကြောင့်မပေးသည်နည်းဟုဆို၏ထိုတို့ဆိုတော့စင်ရဲတော်သူတို့အကျိုးကိုထောက်၍ဆိုဒီမဟုတ်မိမိဒီတခိုးဖြစ်လက်တပည့်တော်တို့များသုံးရန်ငွေအိတ်ကိုစောင်းတဲ့နိုင်ယူတတ်တော်ကြောင့်တာဆိုတည်းယေရှုကလည်းထိုမိမကိုရှိစေတော်โอเคရပြီဖြစ်တယ်ဒီညမှာအယံထူးဆန်းတဲ့ဖြစ်ပြက်နော်ဘေသနိယွာမှာဖြစ်ပြက်တဲ့အရာကတအိမ်ထဲမှာထူးဆန်းတဲ့လူ၂ယောက်ရှိနေတယ်တယောက်ကတော့ရက်ရောတဲ့သူဖြစ်နေတယ်နောက်တယောက်ကတော့ဘာလို့ဆိုရင်တကိုယ်ကောင်းဆန်တဲ့သူဖြစ်နေတယ်အသကြီးတယ်တကိုယ်ကောင်းဆန်တဲ့လူဖြစ်နေတယ်အဲ့ဒီအသာကြီးတကိုကောင်းဆန်တဲ့လူကဘုသူ့နာမှာရှိနေတဲ့လူလဲယေရှုနာမှာအနီးကရှိတဲ့လူကြည်ဒီနေရာမှာကျွန်မဘာကိုပြောပြချင်လဲဆိုရင်ဒီနေ့ဒီနေရာမှာယူဒရှကာယုတ်ကိုကြည်ပါယူဒရှကာယုတ်ကယေရှုကိုနောက်လိုက်ခဲ့တဲ့အရာကဘယ်နှစ်တောင်လိုက်ခဲ့လဲနော်သုံးနှစ်တုံးမလိုက်ခဲ့တာယေရှုကဘယ်လဲသူ့ကိုထမင်းလဲကျွေးတယ်ဟင်းလဲကျွေးတယ်ခေါ်ပေးမမဆိုခေါ်သွားတယ်နမိတ်လက္ခဏာလုပ်တဲ့နေရာခေါ်သွားတယ်ဟုတ်လားကိုယ့်ရဲ့နော်အတွင်းဝင်နော်၁၂ယောက်ထဲမှာနော်တကယ်ပြောမဆို VVIP ထဲမှာလည်းပါခွင့်ပေးတယ်ဟုတ်တယ်နော်အနီးကမှနေခွင့်ပေးပြီးတော့သူ့ကိုတာဝန်ဆိုရင်လည်းဖြစ်တယ်လို့တပည့်စီလည်းအားရှာမဟုတ်ဘူးစည်ရင်ကိုင်းအမလေးနမိတ်တော်ကြီးတာစည်ရင်ကိုင်းဟုတ်လားအားရှာတော့ security တို့တနာတယ်နော်ယူဒရှကာတို့ကအလုပ်ကတော့ရေရာထုမြင့်တယ် accounting ငွေကိုင်းအဲ့လိုနေရာမှာဖယားခင်ကထားတာချစ်လို့ဒါမဲ့ဘာဖြစ်လဲ
နှလုံးသားမမှန်ကန်ဘူးကြည်ယေရှုနာမနေတာနော်ယေရှုနာမသုံးနှစ်သုံးမိုးနေတာခဏတစ်ဖြုတ်နေတာမဟုတ်မာရိယခဏတစ်ဖြုတ်ပဲနေတာသူတို့မြို့ရွာမှာသူတို့အိမ်လာမှာပဲနှုတ်ကပတ်တော်အနီးကနားထောင်နေတူဒါပေမဲ့ဘယ်အနီးနာမနေပြီးမှစိတ်နှလုံးကဘာစိတ်နှလုံးရှိနေလဲဆိုရင်တကူကောင်းဆန်တဲ့စိတ်နှလုံးရှိနေတာအတားကြီးတဲ့စိတ်နှလုံးရှိနေတယ်ကျမတို့ယုံကြည်သူတွေအဲ့လိုမဖြစ်ဖို့ရင်အတွက်တကယ်တည်ထားဖို့လိုအပ်တယ်။အာမင်။အာမင်။အနီးကနေရဲ့လူတွေဟာလေလုယာ။ကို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 ယူဆိုင်ဖို့လိုတယ်။ဝူးဝူးဟာလေလုယာ။ပြောရအောင်ငါဟာတကူကောင်းဆန်တဲ့သူမဟုတ်ဘူး။ဟာလေလုယာ။ယူဒာရှိကယုတ်ကဘာဖြစ်လဲဆိုရင်သူ့ရဲ့ theme ဘာဖြစ်လဲဆိုရင်အဲ့ဒီအဖြစ်ပြက်ကိုမြင်တော့ तू ကပြောတယ်။မာရီမင်းမလုံးနေရလေဒီနာတုစီမွေးကတက်ရောက်ရင်300ရမှာငွေ300ကနော်စင်းရသားကလေးတွေအများကြီးကိုကျွေးမွေးလို့ရတာလေဘာကြောင့်မလို့နင်ပါမဟုတ်တဲ့အရာတွေကိုလောက်တာလေဆိုပြီးဘာဖြစ်လဲပြည့်ရပြုတ်တယ်ပြောမယ်ဆိုရင်သူ့အထဲမှာဘာရှိနေလဲဆိုတကိုးကောင်းဆန်တဲ့စိတ်နှလုံးရှိနေတယ်အတကြီးကိုတွက်ပဲကိုစဉ်းစားတယ်သူများအတွက်မစဉ်းစားအောင်ကိုရဖို့ပဲကိုစဉ်းစားတယ်သူများကိုပေးဖို့ဘယ်တော့မှမစဉ်းစားအောင်ကိုယ်တွက်ပဲကိုစဉ်းစားသူများတွေဘာဖြစ်ရင်ဖြစ်ပါစေအဲ့လိုစိတ်နှလုံးရှိနေတယ်ကြည်ဒီနေ့တင်တဲ့ကျမတို့အဲ့လိုမျိုးစိတ်နှလုံးမရှိဖို့ယေရှုနာမနဲ့ကောင်းချီးပေးတယ်ဟာလေလုယာယူဒာရှာရကတော့ယေရှုတွေးမှစားတဲ့အရာတွေအများကြီးရှိခဲ့တယ်ယေရှုနာမအခွင့်အမြဲနဲ့ရခဲ့တယ်သူဒါပေမဲ့ယေရှုကသူနော်မာရိကယေရှုပြုတာကိုသူ့ထဲမှာမတတာဘူးသိကြောက်စရာကောင်းတဲ့လူမျိုးဖြစ်တယ်အဲ့ဒါဘရလာတဲ့စိတ်နှလုံးလူကလေစိတ်နှလုံးအပြည့်ရှိတဲ့နှုတ်ကမွတ်ဆိုတယ်တဲ့ဒီကနေ့ကျမတို့ဘာတွေပြောနေလဲကျမတို့စိတ်နှလုံးဘာရှိနေလဲဆိုတာတိတာလဲနော်ကိုယ်နှလုံးသားကိုကိုပြမီးဆန်းစစ်ရအောင်ဟာလေလုယာအာမင်တကူကောင်းဆန်တဲ့သူမဖြစ်ပါစေနဲ့အာမင်ဖခင်ကြောင့်အမြဲတက်တဲ့လူတွေအာမင်အတကြီးရဲ့လူလည်းတင်မဖြစ်ပါစေနဲ့ယူဒာရှိကယုတ်ကနော်ယေရှုနာမအမြဲတမ်းနေတယ်ယေရှုနာမအမြဲတမ်းစားတော့တယ်ယေရှုနာမကျင်လဲတယ်ယေရှုရဲ့ဘန္နာထိန်ယာထုဝါအမြင့်ကြီးဒါမဲ့ဘာဖြစ်နေလဲစိတ်နှလုံးကယနေ့တကူကောင်းဆန်တဲ့စိတ်နှလုံးရှိနေတယ်ကိုယ့်အတွက်ပဲစဉ်းစားတယ်ငါရဖို့ငါနမေကြီးဖို့ငါနေရာရဖို့ငါလှုပ်ခွင့်ရဖို့ငါအတွက်ငါအတွက်ငါအတွက်ငါဆိုတဲ့အရာပဲထိတ်ဆုံးမှထားတယ်သူ့ပေါ်မှာယေရှုပြုခဲ့တဲ့ယေရှုကိုသူကမထတာအောင်ပြောမယ်ဆိုရင်တစ္ဆာဖောက်တကူကောင်းဆန်တဲ့လူယနေ့မိတ်ဆွေဒီကနေ့ကျမတို့ယုံကြည်သူတွေဂယူဆိုင်ဖွဲ့ရွတ်လို့ရတယ်အဲ့ဒီစိတ်နှလုံးကယနေ့ဖခင်မကြိုက်တဲ့အရာဖြစ်တယ်ကြည်ပါမာရိရဲ့နောက်မှာဘသူကကြိုးကင်နေတယ်လဲဖခင်တခင်ကကြိုးကင်နေတယ်ဒါပေမဲ့ယူဒာရှိကာရဲ့နောက်မှာဘသူကကြိုးကင်နေတယ်လဲတကူကောင်းဆန်တဲ့စိတ်ဝိညာဉ်ကဘယ်ရနေလာလဲစာရန်စီရလာတာစာရန်စီကလာတဲ့တကြောင်မို့စာရန်ကသူ့ကိုကြိုးကင်နေတဲ့ကြောင်မို့သူ့ထဲမှာငါအတွက်ငါအတွက်ငါအတွက်ပဲဖြစ်နေတာမိတ်ဆွေဒီထဲမှာအဲ့လိုမျိုးလူမရှိဘူးဟာလေလုယာအာမင်အာမင်ယနေ့တကူကောင်းဆန်တဲ့စိတ်ဝိညာဉ်ကကြိုးကင်နေဆိုကျွန်တော်တို့တွေ့ရတာဖြစ်တယ်ကြည်တနေရာထဲတအိမ်ထဲမှာဖြစ်ပြတ်တာယနေ့ကျွန်တော်တို့အတ္တတာထဲမှာဒါတည်ယူစရာဖြစ်ပါတယ်ယနေ့ယူဒာရှက်ကာရုတ်ကဘယ်လိုမျိုးဆိုတကူကောင်း surfaceဖြစ်တဲ့သူဖြစ်တယ်တကူကောင်းဆန်တဲ့သူဖြစ်ပါတယ်ဒီကနေ့ကျမအားပေးပါစေဒီနေ့ကျမတို့အသက်တာထဲမှာကျမတို့စိတ်နှလုံးဟာအင်မတန်မှတကူပါတာဖြစ်ပါတယ်ကျမတို့စိတ်နှလုံးကောင်းဆန်အရာရာမှာကောင်းစားမှာဖြစ်တယ်ကျမတို့မကောင်းစားသေးတာကျမတို့စိတ်နှလုံးမကျေဝန်းသေးလို့တဘာဝလုံးခဏတော့တော့ကျမတို့ worship လုပ်တယ်တဘာဝလုံးဖရာတခင်နဲ့ထိတွေ့ခြင်းနဲ့တဘာဝလုံးဖရာတခင်နဲ့ယဉ်နီးခြင်းနဲ့ဆိုကျမတို့စိတ်နှလုံးကရောတဘာဝလုံးဒီအချိန်နေ့ထိရောက်နေရဲ့လားအဲ့ဒီမေကွန်ဖျားခင်ကျမကိုခဏတော့ worship လုပ်ရင်းနေနေမေးတယ်မေကွန်ဖြစ်တယ်ကျမတို့စိတ်နှလုံးကယနေ့အတကြီးနေလားယနေ့ကျမတို့စိတ်နှလုံးကဘယ်လိုမျိုးစိတ်နှလုံးလဲကို့အတွက်ပဲစဉ်းစားတဲ့စိတ်နှလုံးလားယနေ့သူများအတွက်စဉ်းစားပေးရလူလား hallelujah အာမင်ယူဒာရှက်ကာယောကအဲ့လိုလုပ်တဲ့အခါမှာအဆုံးသက်သူ့ရဲ့အဆုံးသက်ကဘာဖြစ်သွားလဲအားလုံးလည်းတည်ပြီးသားဖြစ်တယ်သူ့ရဲ့အဆုံးသက်ကယေရှုကိုတူရောင်းစားတယ်ဟုတ်လားတင်ကား30ရဲ့ယေရှုကိုရောက်စားတယ်ပြီးမှဖြစ်လဲသူကိုယ်နဲ့နောက်ဆုံးမှနောင်တရတဲ့ခါမှာအယံနောက်ချသွားပြီနောက်ဆုံးမှဖြစ်လဲသူကိုယ်သူကြိုးခွင်းဆွပြီးမှသူတည်သွားတယ်ဒီနေရာမှာဘာတွေ့ရလဲ
ယင်းနေတကိုးကောင်းဆန်တဲ့လူရဲ့အဆုံးတက်ကဘတော်မှာမလောက်ဘူးဖြစ်တယ်။ကျန်းစာထဲမှာဘသူအဖြစ်ပြက်လဲကျွန်တော်တို့တွေ့ရလဲဆိုရင်တမအရာဆိုရင်ကျွန်တော်တို့သွားရအောင်။တမအရာဆိုရင်စတုထဆောင်ကိုကျွန်တော်တို့သွားရအောင်။အားလုံးအဆင်ပြေသေးလား။ဟာလေလုယာအာမင်။ကဲကျွန်တော်တို့ကျန်းစာကျွန်တော်တို့ဆက်ဖတ်မယ်။အဲယနေ့ကျွန်မဘဒုအကြောင်းကိုကျွန်မထပ်ပြောပြချင်သေးလဲဆိုရင်ဓမ္မရာဆိုရင်ဒုတိယဆောင်เนาะဓမ္မရာဆိုရင်ဒုတိယဆောင်ကိုကျွန်မတို့ကြည့်ရအောင်ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး7ကိုကျွန်မတို့ကြည့်ရအောင်ကျမတို့ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး15အငယ်8ကနေ9ကနေ8ကိုကြည့်ရအောင်နော် Okay ကျမတို့တွေ့ပြီဆိုတော့ဒုက္ခဖတ်ရအောင်တင်းနဲ့တော့လူတစ်စုံတစ်ယောက်ဒီယိုတေစွာပြုတ်၍ချင်းကတ်တော်အခါအဘရှလုံဒီလက်ကိုဆန့်၍ထိုသူတို့ကိုကင်လက်နန်းလေရှိဤထိုတို့စီရင်တော်မူခြင်းကိုခံအံ့တော်ငါရှင်ဘရင်ထံတော်တို့လာတော်အမျိုးသားအပေါင်းတို့အားအဘရှလုံပြုတ်၍သူတို့စိတ်နှလုံးကိုခိုးလေ၏လေနှင့်လွန်တော်အခါအဘရှလုံဒီရှင်ဘရင်ထံတော်တို့ဝင်၍ထာဝရဘုရားသည်အကျွန်ုပ်ကိုတဖန်ဧတရယေရုရှလင်မြို့ကိုစောင့်တော်မူလျှင်ထာဝရဘုရားဝတ်ကိုအကျွန်ုပ်ပြုပါမည်ဟုကိုရော့ဂျွန်ယူရီနေတော်အခါတစ္ဆာဂတိပြုပါပြီတို့ဖြစ်၍ကျွန်တော်သည်ထာဝရဘုရားအားတစ္ဆာဂတိပြုသည့်အတိုင်းဟေဗြုန်မြို့သို့သွား၍တစ္ဆာဝတ်ကိုဖြည့်မိအကြောင်းအခွင့်ပေးပါဟုလျှောက်လင်โอเคဒီညမှာဘုသူအကြောင်းကိုလည်းကျွန်တော်တို့တွေ့ရတယ်ဆိုအပါရှလုံရဲ့အကြောင်းကိုလည်းကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ကျမ်းစာထဲမှာအပါရှလုံဆိုတဲ့နာမည်ကအများကြီးရှိတယ်နော်အဲ့ဆိုတော့ဒီထဲမှာအဘရှလုံဆိုရဲဒီလူကလည်းအရန်ထုဆန်းတယ်သူကဘာလုပ်လဲဆိုရင်ဒါဝိတ်ရဲ့တားဖြစ်ပါတယ်ကြည်ဒါဝိတ်မှာတားတွေအများကြီးရှိတယ်အဲ့ဒီထဲမှာအဘရှလုံကလည်းတားဖြစ်ပါတယ်အဘရှလုံမှာသူ့မှာတားမှာဆိုရဲညီမတယောက်ရှိတယ်အဲ့ဆိုတော့တရက်မှာအဘရှလုံကသူ့ရဲ့တားမှာဆိုရဲသူ့ညီမကိုတခြားပေါ့နော်ဒါဝိတ်မှာတားအများရှိအခြားနောက်တားတယောက်ကဘာဖြစ်လဲဆိုရင်အဲ့ဒီအဘရှလုံရဲ့ညီမတားမှာနော်အာမနုံဆိုတဲ့သူအာမနုံဆိုတဲ့သူကအဘရှလုံရဲ့ညီမတာမောင်တဘောချပြီးမှပြောမယ်ဆိုရင်လက်မထပ်ဘဲနဲ့အတူတူနေလိုက်တယ်ပြောမယ်ဆိုရင်အတမပြုတ်လိုက်တယ်အဲ့ဒါကိုတော့အဘရှလုံကအแทးမှာသူ့အแทးမှာခါသီးတဲ့အရာသူတိန်းသားတယ်စိတ်နာတဲ့အရာသူတိန်းသားတယ်ဒါဝိတ်ကအဲ့ဒီပြဿနာကိုတခါတည်းမရှင်းပေးလို့လဲနေမှာပေါ့အဲ့နဲ့သူ့အแทးမှာတိန်းသားပြီးမှတော့တနစ်နစ်ကြားတဲ့အခါမှာသူပါလို့လဲဆိုပွဲတစ်ခုစီစဉ်တယ်ပွဲတစ်ခုစီစဉ်ပြီးတဲ့အခါမှာအဲ့ဒီပွဲမှာရှင်ဘရင်သားရဲ့အားလုံးကိုဖိတ်လိုက်တယ်။အဲ့ဒီဖိတ်လိုက်တဲ့မှာအာမနုံဆိုတဲ့သူ့ရဲ့ညီမကိုတတ်ခဲ့တဲ့အဲ့ဒီသားပြောမဆိုရင်သူတို့တွေကပြောမဆိုရင်အဖေသူမအေကွဲတွေပေါ့နော်ညီကိုတွေဖြစ်တယ်။အဲ့ဒါကြောင့်မို့သူကတည့်ရက်မှာအဲ့ဒီပွဲလုပ်တဲ့အခါမှာရှင်ဘရင်သားရဲ့အားလုံးကိုပွဲလုပ်တဲ့အခါမှာဘာလို့လဲဆိုတော့အာမနုံကိုသူတတ်လိုက်တယ်။အာမနုံတယောက်တည်းသူတက်ပြီးမှသူထွက်ပြေးသွားတာဖြစ်တယ်။အဲ့ဒီအဖြစ်ဖြစ်ကိုကျမတို့အဲ့ဒီဓမ္မရာဆွေနေမှာလေ့လာလို့ရတာဖြစ်ပါတယ်ဒီညမှာနော်အဘရှလုံကပါလေသူ့ရဲ့ညီမကိုနော်အထမပြုတ်ခဲ့လို့အာမနုံကိုသူကတက်ခဲ့တယ်တက်ပြီးမှသူထွက်ပြေးသွားတယ်ထွက်ပြေးပြီး၃နှစ်ကြာသူပုန်းနေတယ်တရက်မှာရှင်ဘရင်ဒါဝိတ်ကစိတ်ပြေးပြီဆိုပြီးသူပြန်လာလာနော်ဖြစ်ရှင်ဒါဝိတ်ကနော်စိတ်ပြေးပြီအသက်လဲကြီးပြီဆိုတော့နော်စိတ်ကလည်း short ထားပြီလေနော်ရှင်ဘရင်ဖြစ်တဲ့ကြောင့်သူကလည်းစိတ် short တဲ့အခါမှာ၃နှစ်ကြာပြီဆိုသူလည်းသူ့ရဲ့တာအဘရှလုံကိုတတိရတယ်နော်သူ့တာအဘရှလုံတတိရတယ်ဆိုအဲ့ဒီအဘရှလုံကပြန်ပြီးမှသူ့ရဲ့အဖေဒါဝိတ်စီပြန်လာပြီးမှသူအလုလုတာလေးနှစ်ဟန်ဆောင်ပန်းဆောင်နော်ရှင်ဘရင်ရဲ့အလုကိုသူလုပေးတယ်နော်တိုင်းပြည်မှာလာတဲ့သူတွေနော်မြို့တွေနော်တိုင်းပြည်မှာလာရှိတဲ့လူတွေကနော်ရှင်ဘရင်တွေစီလာရင်အရှိအနေလက်လေးဆွဲပြီးနှုတ်ဆက်ပြတာတော့ဟုတ်လားနော်နော်ပြောမယ်ဆိုရင်နော်နှလုံးသားခိုးတာပေါ့နော်အဲ့လေအရာကိုသူလှုပ်ပြီးမှ၄နှစ်ကြာတဲ့အခါမှာသူပါလို့လဲဆိုရင်ယင်းနေ့တို့ရဲ့အဖေနှမ်းကိုသူပြန်လှူတာဖြစ်တယ်
ဒီအဖြစ်ပြက်ကိုကျမတို့ကြည့်အရန်ကြောက်စရာကောင်းတယ်အဖြစ်ပြက်လည်းဖြစ်ပါတယ်ဒီနေရာမှာဘာကိုကျမတွေ့ရဆိုအတကြီးတဲ့နှလုံးသားတကူကောင်းဆန်တဲ့နှလုံးသားရှိတဲ့လူတွေရဲ့အပြုအမူတွေကိုကျမတို့တွေ့ရတာဖြစ်ပါတယ်ဒီနေ့ဒီနေရာမှာအဲ့လိုမျိုးလုပ်တဲ့အခါမှာအဆုံးတက်မှာသူဘယ်လိုမျိုးနှိကုံဆုံးလဲဆိုရင်တော့နော် debate ပြင်မှာတွေ့ရနော်လေပေါ့နော်တို့ရဲ့အဖေရဲ့စစ်တာနော်တို့အဖေရဲ့နော်ဒါဝိဒ်ရဲ့စစ်တာတွေကဒီနေ့အဘာရှလုံကိုပြန်ပြီးစစ်တိုက်တာနော်အဲ့လိုမျိုးတိုက်ပြီးမှဘာဖြစ်လဲဆိုရင်အဘာရှလုံကတေသွားတယ်ဆိုတာတွေ့ရတယ်ကျွန်တော်တို့ချမ်းစာပြန်ပြီးမှဖတ်ရအောင်ဓမ္မရာဆိုရင်စတုတ္ထဆောင်ဆိုဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီးကျွန်တော်တို့18ကိုကျွန်တော်တို့ကြည့်ရအောင်အခန်းကြီး18အငယ်9ကိုကျွန်တော်တို့ကြည့်ရအောင်အငယ်9ကိုကျွန်တော်တို့သူကတွေ့ပြီဆိုကျွန်တော်တို့သူကဖတ်ရအောင်ဒါဝိဒ်ကျွန်မအဖာရှလုံကိုတွေ့ကြဤသူဒီမိကိုစီးလက်ပင်မိပင်ကိုကြီးတော်တပိတ်ပင်အကဲအခတ်အောက်တို့ဝင်၍အဖာရှလုံဤကောင်းဒီတပိတ်ပင်၌ညစ်သည်ဖြင့်မိုးနှင့်မြေကြီးဆက်ကြားမှတွဲလဲဆွဲလက်နေဤမြင်းဒီအလိုအလျောက်တွားလေဤโอเคရပြီဖြစ်တယ်ဒီနေရာမှာတပိတ်ပင်မှာနော်စစ်ဖြစ်တဲ့အခါမှာအဖာရှလုံကနော်မြင်းနဲ့ထွက်ပြေးတဲ့အခါမှာတပိတ်ပင်မှာတွားပြီးမှသူ့ရဲ့ခေါင်းနဲ့နော်ကိုင်းနဲ့တော့ချိတ်ပြီးမှသူအဆုံးတက်မှပြောမဆိုဇွဲချိုးကြပြီးတေသွားတယ်ဆိုဒီအဖြစ်ပြက်တွေကိုကျမတို့ကြည့်ရင်လေအရင်ထူးဆန်းတာဖြစ်တယ်တကယ်တမ်းပြောရင်ကျမစဉ်းစားတယ်ရှင်ဘီမှာတားအများကြီးရှိတဲ့အခါမှာသူလည်းတားတယောက်ဖြစ်တဲ့ကြောင့်မို့တတိုင်းပြည်လုံးကိုအုပ်ချုပ်ခွင့်မရတော့အချို့ state တွေတော့အုပ်ချုပ်ပိုင်ခွင့်နော်ရှင်ဘီကပေးမှာပါဟုတ်တယ်နော်ပြောမယ်ဆိုရင်ဒါဝိဒ်ကသူ့မှာတားအများကြီးရှိတယ်เนาะဖျားတခင်ကတော့ရှောလမုန်ဘင်းကြီးကိုရွေးတယ်ဒါပေမဲ့ရှောလမုန်ဘင်းကြီးရွေးတယ်ဆိုမြဲဂျန်နဲ့အချို့ရော state တွေကိုအချားရောတားတွေအားလုံးကရပိုင်ခွင့်ရှိပါတယ်ရှင်ဘရင်တားဆိုတာကတည့်ရကြရင်ရှင်ဘရင်ရဲ့တားဆိုတာတည့်နေကြရင်နေရာတစ်ခုတော့ရလာမှာပဲဟုတ်တယ်မလားဒါပေမဲ့လေလေမနေတက်မထိုင်တက်ဖွဲ့တွေပေါ့ပြောမယ်ဆိုရင်တကူကောင်းဆန်တဲ့နှလုံးသားရှိတာအဲ့ဒီတကူကောင်းဆန်တဲ့နှလုံးသားရှိရလို့တိတ်ကြောက်စရာကောင်းတယ်အတင်းတော်မှာလဲကြောက်စရာကောင်းတယ်အာမင်ယနေ့ပတ်ဝန်းကျင်မှာလဲကြောက်စရာကောင်းတယ်အာမင်မျိုးတွေယူအားတွေမှာလဲကြောက်စရာတိတ်ကောင်းတဲ့လူဖြစ်ပါတယ်ယနေ့တကူကောင်းဆန်တဲ့လူတွေကနော်ယနေ့ကျမတို့တိုင်းပြည်မှာရှိနေတဲ့အခါမှာတိုင်းပြည်မှာမငြိမ်မတက်တွေဖြစ်တယ်လူမျိုးတွေဒီထဲမှာရှိနေတဲ့အခါမှာလဲပြဿနာတွေရှိတယ်တကူကောင်းဆန်တဲ့လူတွေရဲ့ဝိညာဉ်ဟာတိတ်ကိုကြောက်စရာကောင်းတဲ့လူဖြစ်ပါတယ်ရှင်ဘရင်ရဲ့သားကွာတရက်ကြရင်ရှင်ဘရင်ဖြစ်လာမှာပဲအခွင့်အရေးရလာမှာပဲဒါပေမဲ့ဘာဖြစ်လဲဒီနေ့အဖေးရဲ့နန်းကိုလူတာဖြစ်တယ်ဒီနေရာမှာဘာတွေ့ရလဲခဏတော့ယူရရှိကာယုတ်နဲ့မတူဘူးလားတူတယ်နော်ယူရရှိကာယုတ်ကလည်းဘာလုပ်လဲနော်သူ့ရဲ့တခင်ရဲ့နော်ပြောမယ်ဆိုတခင်ကိုလူများတွေကအော်နာလို့တောင်သူ့ထဲမှာမတတားဘူးအဆုံးမှသူဘာလုပ်လဲသူကိုသူဆွဲချိုးချပြီးတည်သွားတာဖြစ်တယ်အတက်ကငငယ်ရွယ်ပဲအဘာရှလုံကလည်းငငယ်ရွယ်ပဲသူ့အထဲမှာခါသေးတဲ့အရာတွေတိန်းထားတယ်။ဒီနေ့သူ့အထဲမှာမကြည်နဲ့တဲ့အရာတွေကိုတိန်းထားတယ်။ခွန်းလို့ချင်းမရှိဘူး။တကူကောင်းဆန်တယ်။ကို့အတွက်ပဲကိုစဉ်းစားတယ်။အဖေးပိုင်ပစ္စည်းကို့ပစ္စည်းတည့်ရဖျားရခင်ကပေးမှာပဲ။ဒါကိုမဖြစ်လဲအဖေးစရနဲ့နန်းလူတယ်။အဲ့ဒီစိတ်နှလုံးတကူကောင်းဆန်တဲ့စိတ်နှလုံးတကူကောင်းဆန်အတကြီးတဲ့စိတ်နှလုံးဟာအမတမဆိုးရုပ်တဲ့အရာဖြစ်ပါတယ်။အသက်လည်းမရှိဘူးအဆုံးတက်လဲမလဘူးဖြစ်တယ်ဒီကနေ့ကျမတို့အတ္တအแทမှာဒီနေ့ကိုယ့်ရဲ့အတ္တမှာတကူကောင်းဆန်လို့မရပါဘူးကျမတို့ရဲ့နှလုံးသားကဘယ်လိုမျိုးစိတ်ရှိရမလဲရဲ့ရောတဲ့စိတ်နှလုံးရှိဖို့လိုအပ်တယ်အာမင်ဒီနေ့ကိုယ့်အတွက်ဆိုရပဲမဟုတ်ဘူးဒီနေ့ကျမတို့အတ္တအแทမှာဒီနေ့ဖျားမပေးတဲ့ယောက်ကိုမယူချင်ပါနဲ့အာမင်ဒီနေ့ကျမတို့တကူကောင်းဆန်တဲ့စိတ်နှလုံးဟာဒီနေ့ဖျားခင်အင်မတန်မှမကြိုက်တဲ့အရာဖြစ်ပါတယ်ချစ်ချင်းတော့မတိတာဘူးဒါပေမဲ့လည်းဘာဖြစ်လဲအဘာရှလုံလိုပဲ3နှစ်နှစ်ကြာတယ်ပွဲလုပ်တဲ့အချိန်မှာတိတာလာပြီနောက်ထပ်3နှစ်ကြာတယ်သူပုံးရှောင်တယ်တိတ်မတိတာတွေပြန်ဝတ်နေတယ်နောက်ထပ်4နှစ်ရှင်ဘရင်ရဲ့အလုပ်ကိုလာလုပ်တဲ့အခါမှာသူကဘာဖြစ်လဲအဖေးကိုချစ်လို့သူအလုပ်ကူတာမဟုတ်ပါဘူးအဖေးကိုချစ်လို့နန်းတော်မှာအစီခံတာမဟုတ်ပါဘူးအဖေးကိုချစ်လို့တိုင်းပြည်မှာရှိတဲ့လူတွေကိုချစ်လို့เนาะသူကအစီခံတာမဟုတ်ပါဘူးသူနမေလို့ချင်တာသူနေရလို့ချင်တာသူလှုပ်ချင်တဲ့အရာသူလှုပ်ချင်တဲ့အတွက်ကြောင့်မလို့သူအစီခံနေတာဖြစ်နေတယ်။လေးနှစ်ကြာတဲ့ခါမှာတိတာလာတာဖြစ်ပါလေ။ဒီကနေ့သင်တဲ့ကျမတို့တတ်တာအဲထဲမှာလဲတူကောင်းတဲ့ဆန်တဲ့စိတ်ဝိညာဉ်ဟာတိတ်ကိုကြောက်စရာကောင်းတာဖြစ်ပါလေ။အ
ဲ့ဒီຢာကိုကျွန်တော်တို့နေရာမပေးမိဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။အဲအဆုံးတက်မှာအဲ့ဒီလူတွေကမလှဘူးဖြစ်တယ်။ဟာလေလုယာ။အာမင်။ဒါကြောင့်ဒီမှာရှေ့ညကိုမောင်မတွေကိုကျွန်မအားပေးခြင်းတယ်။ကျွန်မတို့စိတ်နှလုံးကိုယနေ့စာတမာနဲ့ကြိုးမကင်ပါနဲ့။အာမင်။စာတမာနဲ့ကြိုးကင်ခွင့်မပေးပါနဲ့။တကိုယ်ကောင်းဆန်တဲ့စိတ်ဝိညာဉ်အဆုံးတက်မှာကိုကိုယ်တိုင်းဆုံးရှုံးရတာဖြစ်ပါတယ်။ဒီနေ့ဒီချမ်းစာတွေကိုကျွန်မလေ့လာတဲ့အခါမှာနှလုံးသားတွေဟာတိတ်ကြောက်စရာကောင်းနေဆိုတော့ကျွန်မမြင်ရတာဖြစ်ပါဒီကနေ့ကျွန်မတို့ယုံကြည်သူတွေဖျားသားသမီးတွေဒီနေ့ကျွန်မတို့တကူကောင်းဆန်တဲ့စိတ်ဝိညာဉ်မရှိဖို့ရတဲ့ကျွန်မတို့တတအမြဲတမ်းဂယူဆိုင်ဖို့လိုအပ်တာဖြစ်ပါတယ်ဟာလေလုယာအာမင်အာမင် Okay နောက်ထပ်လူတစ်မျိုးရဲ့နှလုံးသားကိုကျွန်မတို့ဆက်ပြီးမှကြည့်ရအောင် Okay အဆင်ပြေသေးလားအာ Okay နော်ကျွန်မအမကျွန်မပြောပြချင်တဲ့အရာတစ်ခုရှိသေးတယ်။အဲ့ဒီအရာကဘာလဲဆိုရင်ယနေ့ကျမတို့အသက်တာထဲမှာဖယားတခင်ကယနေ့ကျမတို့ရဲ့နှလုံးသားကိုအမြဲတမ်းစစ်တဲ့ဖယားတခင်ဖြစ်ပါတယ်။ယနေ့ကျမတို့အသက်တာထဲမှာကိုယ့်ရဲ့နှလုံးသားကိုလည်းကိုယ်ပြန်ပြီးမှစစ်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။ကျမတို့နောက်ထပ်ကြည့်ရအောင်။နောက်ထပ်ချမ်းစာတစ်ပိုက်ကိုကျမဖတ်စေချင်သေးတယ်။အဲ့ဒီအရာကဘာလဲဆိုရင်ယနေ့ကျမတို့နော်တမယာဆိုရင်စတုတ္ထဆောင်ကိုကျမတို့ကြည့်ရအောင်။ဓမ္မရာဇဝင်စတုတ္ထဆောင်ကျမတို့เนาะအခန်းကြီး27အငယ်1ကနေကျမတို့เนาะ30အထိကျမတို့သူကဖတ်မယ်အားလုံးအတန်ကြဲကြဲနဲ့အားရပါကျမတို့ဖတ်ရအောင်ရမလားဓမ္မရာဇဝင်စတုတ္ထဆောင်အခန်းကြီး27အငယ်1ကနေ30အထိကျမတို့သူကဖတ်ရအောင်1နဲ့3โอเคခဏလေးတော့မဟုတ်သေးဘူးเนาะဓမ္မရာဆိုရင်စတုတ္ထဆောင်အခန်းကြီး27ဓမ္မရာဆိုရင်စတုတ္ထဆောင်တတိယဆောင် sorry เนาะဓမ္မရာဆိုရင်တတိယဆောင်အခန်းကြီး27ဖြစ်မယ်တစ်ကနေ30တိကျွန်တော်တို့ကဖတ်ရအောင်တင်းနဲ့3ထို့နောက်မှာရေစည်လမြို့သားနာဘုတ်ပိုင်တော်စပိဥယင်ဒီရေစည်လမြို့တွင်ရှမာရိမင်းကြီးအာဟတ်၏နန်းတော်နားမှာရှိသည်ဖြစ်၍အာမင်ကသင်စပိဥယင်ဒီနန်းတော်နားမှာရှိတော်ကြောင့်တော့မဟုတ်တေလိုရှိလေအဖိုးကိုပေးမိဟုနာဘုတ်အားဆိုလင်နာဘုတ်ကကိုရောအပေးရမည့်အမှုကိုထာဝရဖျားစီးတားတော်မူပါစေတော်ဟုပြန်ပြော၏ထို့ပေးပါမပေးရဟုရေစည်လမြို့သားနာပုတ်လျှောက်တော်စကားကြောင့်အာဟတ်မင်းဒီညဉ့်ညူတော်စိတ်နှင့်ညှိုးငယ်လည်းနန်းတော်တို့သွား၍အစာကိုမစမျက်နာကိုလွှဲ၍တာလွန်ပေါ်မှအိတ်လက်နေ၏ခင်ပိုးရေစည်လဒီတာ၍အစာကိုမစနိုင်အောင်စိတ်တော်ဒီအဘေကြောင့်ညှိုးငယ်တော်သည်ဟုမေးလင်မင်းကြီးကရေစည်လမြို့သားနာပုတ်ကိုငါခေါ်၍တင့်စပင်ဦးရင်ကိုရောင်းပါတို့မဟုတ်တင်အလိုရှိလင်အချာတော်စပိဥယင်ကိုငါပေးမိဟုဆိုတော့ထိုဥယင်ကိုကိုတော်အားမပေးရဟုပြန်ပြောတော့ကြောင့်စိတ်ညိုးငယ်လေခင်ဗျာယေစပိလာကကိုတော်ဒီအစ်ထရီလာနိုင်ငံကိုအစိုးရတော်မူဒီမဟုတ်လားထား၍ရှင်လန်းသောစိတ်နဲ့စားတော်ခေါ်ပါကျမဒီယေစပိလာမြို့သားနာပုတ်ဤစပိဥယင်ကိုဆက်ပါမိဟုဆိုသည့်အတိုင်းအာဟမေဤအခွင့်နဲ့စည်ရင်းနဲ့တဲ့စိတ်တောင်နေခပီမနာပုတ်နေရမြို့၌တူနဲ့အတူနေတော့အတက်ကြီးတူနဲ့မူမက်ပြားထန်တို့ပေးလိုက်စာအချက်ဟုမူကားအစာရှောင်ရအချိန်ကိုကြွေးကြော်၍နာပုတ်ကိုလူများရှိမှမြောက်ထားကြလောသူရှိမှအတမလူနှစ်ယောက်တို့ကိုထား၍တင်းသည်ဖယားတခင်နှင့်ရှင်ဘုရင်ကိုစွန့်ပယ်ပြီးတက်တေခံပါစီလောတို့ပြီးမှသူ့ကိုထုတ်၍သေစေခြင်းကကြောက်ခဲနှင့်ပြစ်ကြဟုပါသည်။ Okay ရပြီဖြစ်တယ်။ဒီတယောက်ကတော့ဘယ်လိုမျိုးစိတ်နှလုံးရှိတယ်ဆိုရင်เนาะ greed လို့ခေါ်တဲ့เนาะ lobe စိတ်နှလုံးရှိတဲ့လူဖြစ်ပါတယ်เนาะဒီနေ့မှာကျမပြောသွားတဲ့နှလုံးသား၄ခုမှာပထမဦးဆုံးကတော့ရက်ရောတဲ့စိတ်နှလုံးဖြစ်တယ်ဒုတိယကတော့เนาะတကိုကောင်းဆန်တဲ့အတကြီးရယ်เนาะတကိုကောင်းဆန်တဲ့စိတ်နှလုံးဖြစ်တယ်အခုတတိယကတော့ပါဆို lobe ကြီးတဲ့စိတ်နှလုံးဖြစ်ပါဒီနေ့ဒီနေရာမှာเนาะเนาะပြောမယ်ဆိုရင်နာဘုတ်ကသူ့ပိုင်ဆိုင်တဲ့အရာကတခုပဲရှိတယ်အဲ့ဒါပါလေ။နာဘုတ်ပပိုင်းနာပါလေ။စပိဦးယင်ဟုတ်တယ်နော်။သူ့ဘိုးဘွားတွေကနေပေးတဲ့စပိဦးယင်ကိုပဲတခုပဲသူကပိုင်ဆိုင်တာဖြစ်ပါတယ်။အများကြီးသူပိုင်ဆိုင်တာမဟုတ်ပါဘူး။ဒါပေမဲ့ဒီနေရာမှာရှင်ဘုရင်အာဟတ်မင်းကတော့ပြောမယ်ဆိုရင်သူကအစ်ထရီလာတိုင်းပြည်ကိုအုပ်ချုပ်တဲ့ရှင်ဘုရင်ဖြစ်တယ်။
အာဟမင်းကဣသရေလအတိုင်းပြည်ကိုအုပ်ချုပ်တယ်ဆိုတော့အာဟမင်းကရှင်ဘုရင်ဖြစ်တဲ့ကြောင့်မလို့ရှင်ဘုရင်ဆိုတာအကုန်လုံးသူ့မှာရှိတယ်လေဟုတ်တယ်မလားဥယျာဉ်လည်းရှိတယ်အိမ်လည်းရှိတယ်အခုဒီလိုကာလမှာပဲဆိုကားလည်းရှိတယ်เนาะအဆုံးသူပိုင်ဆိုင်တာဖြစ်တယ်ရှင်ဘုရင်ဖြစ်တဲ့အတွက်ကြောင့်မလို့ तू လိုလေသေးမရှိအားလုံးပိုင်ဆိုင်တယ် तू အားလုံးပိုင်ဆိုင်တယ် तू မှာအားလုံးရှိတယ်အဲ့ဒါကိုတော့မှ तू မျက်ဆောင်ထိုးနေတာဘာလို့လဲနော်ဒီမှာမျက်ဆောင်တော့နာပုတ်ရဲ့နော်ဥယျာဉ်လေးကို तू မျက်ဆောင်ထိုးနေတယ်ကြည့်လောဘဆိုတာကလေတိတ်ကြောက်စရာကောင်းတယ်နှလုံးသားဖြစ်ပါတယ်ဒီကနေ့တချို့တွေကလေကို့မှာရှိနေတယ်เนาะဒါပေမဲ့သူများဟာပဲလိုချင်တာဒီထဲမှာရှိလားဒီထဲမှာမရှိဘူးဟာလေလုယာအမေ Facebook မှာလည်းမရှိဘူးဟာလေလုယာအာမင်အဲ့လိုလူရှိတယ်အချို့တွေကလေကို့မှာအများကြီးပိုင်ဆိုင်နေတယ်ကို့မှာအများကြီးရှိတော့မှသူဟာမှလိုချင်တာသူဟာပဲလိုချင်တာဘာဖြစ်တယ်လဲမသိဘူးเนาะအဲ့လိုမျိုးလူလဲเนาะအဲ့လိုမျိုးလူရှိတယ်ဟုတ်လားဒီမှာလေအဲ့လိုမျိုးစိတ်နှလုံးကိုဒီမှာဖော်ပြကြည့်တယ်လောဘကြီးတဲ့စိတ်နှလုံးဒီနေ့အမြဲတမ်းထူးကြီးကအမြဲတမ်းအတူတူနေလို့မရအောင် first ကြီးကဘာလဲဆို greed လို့ခေါ်တဲ့လောဘဖြစ်တယ်တခုကတော့ generous ဆိုတဲ့ကြီးဖြစ်တယ်အဲ့ထူးကြီးကအမြဲတမ်းအတူတူနေလို့မရအောင်လောဘကြီးတဲ့စိတ်နှလုံးနဲ့ရက်ရောတဲ့စိတ်နှလုံးကဘယ်တော့မှအတူတူမနေဘူးဖြစ်တယ်ဒီနေ့ဒီမှာလောဘကြီးတဲ့စိတ်နှလုံးအဟကသူ့မှာတလောက်ထိအထရေအတိုင်းပြီးရှင်ဘယင်ဖြစ်တယ်ကွာဘယင်ကွာကိုယ်ကလည်းအေးစိနေလေဟုတ်တယ်မလားအလုံးတို့ရှိနေပြီးသားပဲလေအဲ့ဒါကိုဟိုးဘာမဟုတ်တဲ့နာဘုတ်ပိုင်နေနော်စပီးဥယျာဉ်ကိုသူမျက်စိကြားပြီးအဲ့ဒါပဲသူလိုချင်တာအဲ့ဒါကို तू တောင်းတယ် तू တော့ဝေဖို့ပြောတယ်အဲ့ဒီနော်ပြောမယ်ဆိုရင်နာဘုတ်ကလည်းပြောတယ်ငါအဖိုးဘွားပိုင်တာဒါပဲရှိတယ်နော်မယောင်းပြရစီနဲ့နော်ဖရာတခင်ကလည်းပေးမှာမဟုတ်ပါဘူးဒါဖရာကျွန်တော်ကိုပေးထားတာဘိုးဘွားပိုင်ပစ္စည်းဒါလေးတော့ပိုင်ဆိုင်ပြရစီတောင်းတောင်းမှမှန်နဲ့ပြောတယ်အဲ့ဒါကို तू ကဘာဖြစ်လဲဆိုရင်မကြည်နဲ့ဘူးသူထဲမှာမကြည်နဲ့ဘူးနော်ပြောမယ်ဆိုသူထဲမှာစိတ်မချမ်းသာဘူးအဲ့တော့သူသမီးမစားဘူးတဲ့ဒီမှာစမ်းစာမှာရေးထားတယ်သူစိတ်သမီးမစားအောင်နော်နေမကောင်းဘူးဟုတ်လားသူစိတ်ထဲမှာသူလိုချင်တာမရတဲ့အတွက်ကြောင့်မို့သူကရစ်နေတာနော်ဒီထဲမှာရစ်လုံးနေမပါအောင်လို့ထင်တယ်ဟာလေလုယာအာမင်ဒီမှာပြောမယ်ဆိုရင်နာဘုတ်ကအထင်းမှာအော်ပြောမယ်ဆိုအာဟကအထင်းမှာသူကမကြည်မနဲ့ဖြစ်နေတာသူမရှင်ဘရင်သူမအကုန်ပိုင်ဆိုင်အကုန်ရှိတယ်ကွာအဲ့ဒါကိုနော်နာဘုတ်ရဲ့နော်စပီးဥယျာဉ်မှာသူတအားလူချင်းနေတာအဲ့ကြောင့်မို့သူကမျက်နာပြဲပြီးသမင်းလည်းမစားပြီးမှနော်ပေတေပြီးနေနေတာအဲ့တဲ့ခါမှာဘာဖြစ်လဲဆိုရင်သူ့အမျိုးသမီးရေစပေလာကလာပြောတယ်ရှင်ဘရင်ဘာကြောင့်မလို့ဘရင်ဖြစ်ပြီးမျက်နာဒီလိုညှိုးငယ်ပြီးနေနေရတာလဲလို့ပြောတဲ့ခါမှာဒီအမျိုးသမီးကလွယ်တဲ့အမျိုးသမီးတော့မဟုတ်တော်တော်လေးကိုဆိုးတဲ့အမျိုးသမီးဖြစ်တယ်ဟုတ်လားဒီထဲမှာအဲ့လိုအမျိုးသမီးတွေမပါဘူးဟာလေလုယာအာမင်အဲ့နဲ့သူကဘာပြောလဲသူကတော့သူ့ယောက်ျားကိုပြောတယ်နော်အဟမင်းတဲ့ရှင်ဘင်းဖြစ်ပြီးဘာဖြစ်လို့မျက်နှာညှိုးငယ်နေရလဲတဲ့ထမင်းစားတဲ့နော်အဲ့နဲ့ရှင်ဘီကပြောတယ်မစားဘူးတဲ့နော်ဘာဖြစ်လို့မစားလဲလို့ပြောရင်ငါလိုချင်တဲ့ဟိုမှာနော်နာဘုတ်ရဲ့စပီးဥကြီးငါသတောင်းတယ်ငါပြောတယ်ငါတခြားဟာပေးမယ်ပတ်စံနဲ့လည်းပေးမယ်ငါဝေချင်တယ်တောင်းတာကို तू မရောပေးလို့တဲ့စိတ်ဆိုးတယ်အဲ့နဲ့ဘာဖြစ်လဲဒီအမျိုးသမီးရေစပေလာပြောတယ်သမင်းသွားစားလိုက်တယ်အဲ့ဒီနော်အဲ့ဒီမြေကော့ကိုတဲ့ကျမပေးမယ်တဲ့ရှင်ဘင်းသမင်းသွားစားခိုင်းတယ်အဲ့နဲ့အဟကသမင်းသွားစားတယ်နော်အေးစီပဲသမင်းသွားစားသူ့မိမစကားကိုသွားစကားလုံးဝအပြည့်ဝယုံတယ်နော်အဲ့ဆိုတော့အဲ့ဒီအမျိုးသမီးကဘာလုပ်လဲအဟရဲ့နော်လက်ထာနဲ့စာရေးပြီးမှအဲ့ဒီနာပုတ်ကိုတတ်ခိုင်းတာဖြစ်တယ်မတရားမှုနဲ့တက်ခိုင်းတာကြောက်ခဲနဲ့ပေါ့ဖျားတခင်နဲ့ရှင်ဘရင်ကိုပြစ်မှားပါလေဆိုပြီးမှတော့တက်တေခံခိုင်းတယ်ပြီးကြောက်ခဲနဲ့ပေါ့ပြီးမှတက်လိုက်တာဖြစ်တယ်ပြောမယ်ဆိုရင်ကျန်းစာထဲမှာကျွန်မတို့ပြောမယ်ဆိုရင်နာပုတ်ကတည်သွားတာဖြစ်တယ်မတရားတည်သွားတာဖြစ်တယ်မတရားတည်သွားတဲ့အခါမှာအဲ့ဒီယေဇဗေလအမျိုးသမီးကဖြစ်လဲယင်းနဲ့ရှင်ဘရင်ကိုတော့ပြောတယ်အဟတ်တဲ့ရှင်ဘရင်အဟတ်ရေးတဲ့ရှင်တိတ်လို့ချင်တဲ့နာပုတ်ရဲ့လဲတော့တိန်တော့တဲ့အာဒီမျိုးသမီးကမလွယ်ဘူးနော်ပြောမယ်ဆိုရင် तू อ่ะเนาะပြောမယ်ဆိုလူတက်တာလူတက်တဲ့စိတ်ဝိညာဉ်ပြောမယ်ဆိုရင်ကျမခဏပြောလောဘစိတ်ဝိညာဉ်လောဘကလေကောင်းတဲ့လောဘပဲကောင်းတယ်ဖျားနဲ့ပတ်သက်တာလောဘကြီးပါဒါပေမဲ့ဖျားနဲ့မဆိုင်တဲ့ຢာလောဘမကြီးပါနဲ့အာမင်အဲ့ဒါကအစိတ်ဖြစ်တယ်အစိတ်ဖြစ်တယ်ဖျားနဲ့မဆိုင်တဲ့လောဘကကျမတို့ဘဝကိုရည်ရည်မကောင်းစားစေဘူးဖြစ်တယ်
အဲ့ခါမှာရှင်ဘုရင်ကဘာဖြစ်လဲအမလေးအာဟတ်ကပြောင်းပြောင်းနဲ့တူလိုချင်တဲ့เนาะနာဘုတ်ရဲ့မြေเนาะစပိဥယင်ရတော့မယ်ဆိုသူပြောင်းပြောင်းနဲ့အဲ့ဒီမြေခွက်ကိုသွားတာအဲ့မှာဖရားရဲ့လူအေလိယနဲ့တွေ့ရောဖရားလည်းအေလိယပြောတယ်လေအေလိယမင်းသွားပြီးမှတို့ရောတို့ပြောပါเนาะဖရားရခင်ကမတရားတဲ့เนาะသူများကိုမတရားတတ်တယ်เนาะပြောမယ်ဆိုရင်ဒီနေရာမှာကျွန်တော်တို့တွေ့ရတယ်နင်းနဲ့နာဘုတ်ကိုမတရားကြောက်ခင်းနဲ့ပေါက်တယ်နာဘုတ်ကိုတည်တဲ့အခါမှာနာဘုတ်ရဲ့เนาะဒီသွေးတွေပေါ့เนาะခွေးရက်ပြီးမှပြောမယ်ဆိုရင်ဆုံးရှုံးသွားတည်သွားတာလေအဲ့ဒါမှာတင်းရဲ့တွေးလဲအဲ့လိုပဲဖြစ်မယ်ဒီနေ့တင်တည်သွားရင်လည်းဒီနေ့တင်ဟာမတရားမှုနဲ့ပဲပြန်တည်မယ်တင်တင်ရဲ့သွေးတွေလည်းခွေးတွေကရက်မယ်ဆိုမှဖယားလူ prophet အေလိယကိုဖယားခင်ကတော့ပြောခိုင်းတယ်အမအေလိယကဒီနေ့ရှင်ဘီအာဟတ်ကိုတော့ပြောတယ်ရှင်ဘီအာဟတ်ဒီနေ့တင်ဟာမတရားသူများရဲ့နော်စပီးဥယျာဉ်ကိုတိမ့်ပိုက်တဲ့အတွက်ကြောင့်မလို့တင်လည်းအဲ့လိုအတေဆုံးနဲ့တည်ရမယ်ဆိုမှတွားပြီးမှဖယားလူကတော့ပြောတယ်အဲ့ခါမှာကျွန်တော်တို့ကျမ်းစာအဆုံးလေးကိုကျွန်မဖတ်စီခြင်းနဲ့ဓမ္မရာဆိုရင်စတုတ္ထဆောင်အခန်းကြီးယနေ့ကျမတို့27အငယ်29ကနေကျွန်တော်တို့ဖတ်ကြည့်ရအောင်29ကနေတို့ရာတွင်အေလိယစင့်ဆိုသောစကားကိုကြားလင်ရှောတိအဝတ်ကိုဝတ်၍အစာရှောင်ရဲ့ရှောတိအဝတ်၌အိတ်ချင်းကိုပြု၍ဖြည်းဖြည်းတွားလာ၏ထာဝရဘုရား၏နှုတ်ကပတ်တော်သည်တိရှပီမြို့တားအေလိယတို့ရောက်လာသည်ကအဟတ်ဒီငါရှိမှနှိမ့်ချဒီကိုမြင်ပြီလောထို့တို့ငါရှိမှနှိမ့်ချတော့ကြောင့်သူ့လက်ထက်၌ဘိုးဘေးမရောက်စေသူ့သားလက်ထက်၌သူ့အမျိုးပေါ်တို့ရောက်စေဟုမိန့်တော်မူ၏ဒီမှာအငယ်29မှာကျွန်မဖတ်ပြမယ်ပါရီးသားတွေဆိုတော့အဟတ်ဒီတဲ့ငါရှိမှနှိမ့်ချဒီကိုငါမြင်ပြီလောတဲ့ထို့တို့ငါရှိမှနှိမ့်ချတော့ကြောင့်သူ့လက်ထက်၌ထိုဘေးဥပ္ပတ်ကိုငါမရောက်စေသူ့သားလက်ထက်၌သူ့အမျိုးပေါ်တို့ရောက်စေမြူမိန်တော်မူ၏တဲ့သူနောင်တပြန်ရတာနောင်တရတယ်နောင်တရတာတော်တော်လေးနောက်ကျသွားပြီသူများကိုတက်လိုက်ပြီလေသူများတက်လိုက်မှနောင်တရတော့ဘာထူးပါလဲဟုတ်တယ်မလားနော်ဟိုမှာနော်ဥယျာဉ်လေးတစ်ခုပဲရှိရအောင်အသက်ခံရတာနော်မတရားပေးလိုက်ရတာအဲ့တော့ကြောင့်မို့ဘာဖြစ်လဲဆိုရင်ဖယားရခင်ကသူ့ကိုအဲ့လိုမျိုးပြောတဲ့အခါမှာဖယားရဲ့လူ prophet ကလာပြောတဲ့အခါမှာအာဟတ်ကတော့နောင်တရရှာပါတယ်။နောင်တရတဲ့အခါမှာသူ့တော်ဘုရားရှင်ကအဲ့ဒီဘေးဥပတ်နဲ့မကြုံစေ။ဒါပေမဲ့သူ့ရဲ့သားနဲ့သူ့ရဲ့အမျိုးတွေမှာကြုံစေမယ်တဲ့။လောဘကဘလောက်ထိကြောက်စရာကောင်းလဲဆိုရင်ဒီနေ့သင်ဟာနောင်တရသွားတော့သင်ရဲ့သားစဉ်မြေစအမင်္ဂလာခံနေရတယ်။မိတ်ဆွေဒါကြောင့်ဒီကနေ့ကျမအားပေးပါရစေ။ဒီနေ့ကျမတို့လောဘစိတ်နှလုံးရှိရာတိတ်ကြောက်စရာကောင်းတဲ့အရာဖြစ်ပါတယ်။ဒီနေ့အကြောင်းမလို့ကျမတို့စိတ်နှလုံးကိုကျမတို့အမြဲတမ်းဂယုစိုက်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။အာမင်။ဒီနေ့ကျမတို့မတရားပဲနဲ့ကျမတို့ယူတဲ့အရာတွေအားလုံးကလေမိတ်ဆွေကျမတို့အတွက်လည်းကောင်းချီးမဖြစ်သလိုကျမတို့တားဆင်မြေဆက်အတွက်လည်းကောင်းချီးမင်္ဂလာမဖြစ်စေဘူးဖြစ်တယ်။အကြောင်းမလို့ကျမတို့နော်ဆရာနော်ဇော်ကပြောပြပါတယ်နော်။ကောင်းတဲ့ဖခင်နေကောင်းတဲ့ဖခင်နေရတဲ့တားဆင်မြေဆက်အမွေကိုတဲ့30တောင်ခြံထားပေးခဲ့နိုင်တယ်တဲ့ဒါပေမဲ့အမင်္ဂလာဖြစ်တဲ့ဖခင်နေရတော့ကိုယ့်သားစဉ်မြေဆက်ကိုဘယ်လိုမျိုးခြံခဲ့လဲအမင်္ဂလာခြံတယ်နော်ကြည်မကောင်းတဲ့ဖခင်နေရသူ့သားစဉ်မြေဆက်ကိုအမင်္ဂလာခြံခဲ့တယ်လောဘစိတ်နှလုံးရှိတဲ့လူတွေပေါ့ဒါပေမဲ့ကောင်းချီးမင်္ဂလာရှိတဲ့ဖခင်နေရတော့သူ့သားသမီးတွေကိုကောင်းချီးမင်္ဂလာသားစဉ်မြေဆက်ခြံထားပေးခဲ့တာဖြစ်တယ်မိတ်ဆွေဒီကနေ့ဒီမှာယောက်ျားလေးတွေမိန်းကလေးတွေကျမတို့အပျော်လူပျော်တွေရှိတယ်ဟုတ်လားတချို့လေဆိုလဲအိမ်ထောင်ချနေပြီဟုတ်လားအဲ့ဒါအဖေမေးတယ်ဟာလေလုယာကိုယ့်သားသမီးတွေကိုကောင်းချီးမင်္ဂလာရှိစေကျွန်တော်တို့ဂယုစားရမှာဖြစ်ပါတယ်ဒီနေ့ကြည့်ပါဒီနေ့အာဟတ်ကကို့မှာအများကြီးရှိနေတယ်သူ့မှာအားလုံးပြည့်စုံနေတော့မှသူများဟာသွားလို့ချင်တယ်ဒီနေ့အဲ့လိုလူတွေရှိရနော်ဒီနေ့လောကကြီးမှာလေဘယ်လိုမျိုးလူတွေရှိတယ်ဆိုရင်ကျွန်တော်တို့လေကို့အစဉ်ပြေရပြီလောဘရှိတယ်သူများမျက်ရည်နော်ကြီးငယ်ကြိုင်ကြပါစေအခုကျမတို့မြန်မာနိုင်ငံမှာပဲဖြစ်ကဘာမှာပဲဖြစ်အိမ်ထောင်ကြီးကွဲတဲ့အရာတွေကြည့်ပါအဲ့ဒီအရာတွေတော်တော်များများပါလဲလောဘကြောင့်ဖြစ်တာကိုလောဘကြီးတဲ့အရာကသူများအိမ်ထောင်ကြီးတွေကွဲပြဲကုန်ကိုလောဘကြီးတဲ့အရာကဝင်လဲသူများအိမ်ထောင်ကြီးတွေကွဲကုန်တဲ့တာသမီးတွေမြက်နော်မြက်ရည်ကြရတယ်ကိုယ့်ရဲ့လောဘကြီးတဲ့အရာကသူများမိသားစုတွေဆုံးရှုံးကုန်တယ်။ကိုလောဘကြီးတဲ့အရာကသူများရဲ့အတိုက်အမြုံတွေအားလုံးကိုဖျက်ဆီးပစ်လိုက်တယ်။ကိုလောဘကြီးတဲ့အရာကတခြားပြည်သူပြည်သားတွေအသက်ဆုံးရှုံးရတယ်၊စည်ရတယ်။အခုကျမတို့
ဘယ်နေရာမှာမဆိုယနေ့လောဘကြောင့်တိုင်းပြည်မှာဆုံးရှုံးတဲ့အရာတွေတွေးထွက်တန်လျော်နေဖြစ်နေတဲ့အရာတွေအများကြီးပဲမြင်လားမတည်ဘူးအားလုံးမြင်ပါတယ်လောဘကြောင့်ဖြစ်တယ်အဲ့ဒီလောဘစိတ်နှလုံးကယနေ့ကိုယ့်အတွက်အဆင်ပြေလို့ထင်ကောင်းထင်ပေမဲ့သူများအတွက်အဆင်မပြေတဲ့အရာတွေအများကြီးကြုံတွေ့ရတာဖြစ်တယ်အဲ့လိုလောဘကြီးတဲ့လူတွေကလေကြကြမခံဘူးနော်၃နှစ်မဟုတ်ရင်9နှစ်အဲ့လောက်ပဲကျန်းစာထဲမှာကျမကြည့်တဲ့အခါမှာအဲ့လိုလောဘရှိတဲ့လူတွေအတကြီးတဲ့နှလုံးသားတွေကတော်တော်များဖယားတကအချိန်တစ်ခုတော့စောင့်ကျန်းစာထဲမှာဂီတောင်ရဲ့သားလည်းအဲ့လိုပဲသူ့ရဲ့ညီကိုသားတွေအားလုံးကိုတတ်ပြီးမှ तू ကနန်းတက်ချင်တာဖယားတို့စောက်တယ်၃နှစ်ဒါပေမဲ့ဖယားတကကမပြောင်းလဲအားလည်းဖယ်လာဆုံးမှာဒီနေ့အဲ့ဒီသားကိုဖယားတကရုတ်တိုင်းလိုက်ရတာဖြစ်တယ်အဲ့ကြောင့်မို့ကပါပေါ်မှာဖျားရခင်ကယနေ့အဲ့လိုစိတ်နှလုံးရှိတဲ့သူတွေကအသက်ရှိတော့ရှိတယ်ဒါပေမဲ့ဖျားရခင်ပြောင်းလဲမလားစောင့်တယ်မစောင့်တော့ဖျားရုပ်တိမ်းတယ်ကျမ prophet ပြူလာတော့မဟုတ်တကယ်ဖြစ်လာလိမ့်မယ်လောဘကြီးတဲ့စိတ်နှလုံးရှိလို့အတကြီးတာကိုယ့်အတွက်ပဲစဉ်းစားတယ်သူများမိသားစုကိုယ်ရင်ကွဲပါစေသူများရဲ့နော်ဟိုသူများမျိုးတွေဆုံးရှုံးဆုံးရှုံးသွားပါစေငါနိုင်ငံငါရက်ကွက်ငါအစဉ်ပြေဖို့ပဲစဉ်းစားတဲ့လောဘစိတ်နှလုံးရှိတဲ့လူတွေကြကြမခံဘူးအဲ့ဒီလောဘကသူ့ကိုပြန်ဝါးစားပြီးမျိုးသွားလိုက်မယ်ကျမ်းစာထဲမှာအဲ့လိုလူတွေရှိတယ်အာဟာမင်းကယနေ့သူနောင်တရခဲ့တယ်ဒါပေမဲ့သူ့သားစီမြေဆက်ကကြိမ်ချင်းအမင်းကခံစားရတယ်ယနေ့ကျမတို့နိုင်ငံအတွက်လေကျမတို့ဆုတောင်းတဲ့အခါမှာတကယ်ဆုတောင်းပေးရမယ်အဲ့လိုလောဘစိတ်နှလုံးရှိတဲ့ယင်းနေ့တိုင်းပြည်မှာအုတ်ချုပ်နေတဲ့လူတွေဟာယင်းနေ့တိုင်းတူပြည်သားတွေအတွက်အမင်္ဂလာဖြစ်စေတာဖြစ်တယ်။အဲကျွန်မတို့အသက်တာထဲမှာယင်းနေ့လောဘစိတ်နှလုံးကိုယင်းနေ့ကျွန်မတို့ပယ်ဖျက်ဖို့ရတဲ့လိုအပ်တာဖြစ်တယ်။ကိုယ့်အတွက်အစဉ်ပြေပေမဲ့သူများမျက်ရည်ကျနေရတယ်။ကိုယ့်အတွက်ပျော်ရွှင်ရပေမဲ့သူများမိသားစုတွေပျို့ကွဲနေရတယ်။ကိုယ့်အတွက်ငွေရေးချေးတွေအများကြီးရနေပေမဲ့တစ်ဖက်လူတွေမှာယင်းနေ့စားဖို့တောင်မရှိဘူး။ခက်ခဲနေတဲ့အရာတွေဒါလောဘစိတ်နှလုံးကြောင့်ဖြစ်တယ်။အခုကျမတို့နိုင်ငံတွေကြည့်ပါမတီမငိမ်ဖြစ်နေတာပါလေလောဘတွေကြောင်ဖြစ်တယ်ငါပိုင်ဆိုင်တယ်ငါအာဏာတလောက်ရှိတယ်ငါဘလောက်ပါဝါရှိတယ်ဆိုတာဟာဒီပဲပြချင်တဲ့အခါမှာယင်းနေ့ကိုယ့်အတွက်အစီအမိမဲ့သူများတွေဘလောက်ထိဆုံးရှုံးနစ်နာနေရလဲယင်းနေ့လောဘစိတ်နှလုံးကြောင်ဖြစ်တယ်အဟက်မင်းလဲအဲ့လိုစိတ်နှလုံးရှိခဲ့တဲ့ကြောင့်မို့ယင်းနေ့ဖယားတကဆုံးမချင်းခံရတာဖြစ်ပါတယ်ယင်းနေ့ဒီကနေ့ကျမတို့အသက်တာထဲမှာလဲယင်းနေ့ကျမတို့တည့်ရဲ့ကြရင်အားလုံးကတဏှာစီရောက်လာကြမှာပါကျမတို့အသက်တာထဲမှာအဲ့ဒီလောဘစိတ်နှလုံးကိုနေရာမပေးမိဖို့ရတဲ့လိုအပ်တာဖြစ်ပါတယ်။အာမင်လောဘစိတ်နှလုံးကယင်းနေ့ဘာဖြစ်စေလဲကိုဘိုးအောင်ကိုဆုံးရှုံးစေတာဖြစ်ပါတယ်။အနာဂတ်မှာအမင်္ဂလာဖြစ်စေတာဖြစ်ပါတယ်။ယင်းနေ့အာဟတ်ကသူကာလမှာတူနောင်တရတယ်ဆိုပေမဲ့သူ့ရဲ့သားစီမြေဆက်မှာကြည့်ပါသူ့သားသမီးတွေဘလောက်တနာဖို့ကောင်းလဲဘာမှမတိတဲ့လူမွေးတောင်မမွေးလာသေးတဲ့သားစီမြေဆက်တွေကအမင်္ဂလာကြိမ်ခံရနေပြီ။အဲ့လိုမျိုးဘယ်နှယောက်ကဖတ်ဆောင်လုပ်ချင်လဲဘူးမမလုပ်ချင်ဘူးကျမတို့ကကျမတို့သားစီမြေဆက်ကောင်းချီးမင်္ဂလာရချင်ဆိုကျမတို့လူယေကျမတို့ယင်းနေ့အရှိကနေမတက်ရက်တဲ့သူတွေယင်းနေ့အဲ့ဒီစိတ်နှလုံးမရှိဖို့ရင်တော့ကိုကိုကိုဂယူဆိုင်ဖို့လိုအပ်တယ်အဲ့ဒါစာတမာနဲ့ကကြိုးကင်ထားတာဖြစ်ပဲလောဘယင်းနေ့ကြီးစေတဲ့စိတ်ဝိညာဉ်ဖြစ်တယ်အဲ့ဒီညာကယင်းနေ့ကျမတို့တိုင်းပြည်မှာလည်းကောင်းချီးမဖြစ်ဘူးမြို့တွေမှာလည်းကောင်းချီးမဖြစ်စေဘူးယင်းနေ့နိုင်အသင်းတော်တွေမှာလည်းကောင်းချီးမဖြစ်စေမိသားစုတွေမှာလည်းအမင်္ဂလာဖြစ်စေတဲ့ညာဖြစ်ပါတယ်အာမင်ဒါကြောင့်ကျမတို့အသက်တာထဲမှာကျမတို့ရဲ့စိတ်နှလုံးကိုကျမတို့အမြဲတမ်းစမ်းစစ်နေဖို့လိုအပ်တာဖြစ်ပါတယ်အာမင်နောက်ဆုံးတစ်ချက်ကိုကျမတို့သွားရအောင်နောက်ဆုံးတစ်ချက်ကတော့ကျမတို့ကျမ်းစာထဲမှာပါတဲ့เนาะကျမတို့ပုဂ္ဂိုလ်တယောက်အကြောင်းကိုကျမတို့ကြည့်စေချင်တယ် Okay အဆင်ပြေသေးလား Okay ကျမတို့လူကာအခန်းကြီး19ကိုကျမတို့သွားရအောင်ကျမမြင်မြန်ပဲကြော်ပြောတော့မယ်เนาะအချိန်ကသွားနေပြီဆိုတော့ဟုတ်လားလူကာအခန်းကြီး19ကိုကျမတို့ကြည့်ရအောင်ဒီနေ့ကျမတို့အငဲ6ကနေ10ကိုပဲကျမတို့ကြည့်အောင်နောက်ဆုံးနံပါတ်4စိတ်နှလုံးကပါလို့ဆိုပြောင်းလဲနိုင်တဲ့စိတ်နှလုံးဖြစ်ပါတယ်နေ့ကျမတို့လူကာခန်းကြီး19ကိုကျမတို့ကြည့်ရအောင်အငဲ8ကနေ9ကိုကျမတို့သူကဖတ်အောင်1နဲ့3ဇက်ကဲဒီလဲရက်နေ၍တခင်ကျွန်ုပ်ဤဥစ္စာတဝက်ကိုစင်ရတော့သူအားပေးပါ၏တစုံတစ်ယောက်တော့သူဤဥစ္စာအနေငယ်ကိုကျွန်ုပ်ယူမိလင်လေးစားပြန်၍ပေးပါမည်ဟုတခင်ဖျားကိုလျှောက်၏ယေရှုကလည်းဤသူဒီအာဗြဟံဟိသားဖြစ်သည်နှင့်အလျောက်
ယနေ့ပင်ကယ်တင်တော်မူခြင်းယေရှုသည်ဤအိမ်အပေါ်မှာတက်ရောက်စေလေ၏အာမင်ဟာလေလုယာယနေ့ဒီကျမ်းစာထဲမှာဇကဲဆိုတဲ့လူတယောက်အကြောင်းကိုကျွန်တော်တို့တွေ့ရတယ်ဇကဲကအစပိုင်းမှာသူဟာဘာဖြစ်လဲဆိုရင်လောဘကြီးတဲ့သူဖြစ်တယ်တကူကောင်းစားတဲ့လူဖြစ်တယ်ဟုတ်လားပြောမဆိုရင်သူကအခွန်ကောင်းဖြစ်တယ်အခွန်ကောင်းဆိုအခွန်နေရဲ့နော်ထိတ်ကလူပေါ့နော်အဲ့မဆိုတော့ပတ်စံမတ်တဲ့သူဖြစ်တယ်မတရားသူများရဲ့ပတ်စံကိုယူတဲ့သူဖြစ်တယ်နော်မတရားနော်အမျက်စားတဲ့သူဖြစ်ပါတယ်သူ့စိတ်နှလုံးကမကောင်းဘူးဖြစ်တယ်ဒါမဲ့သူတည့်ရမှာယေရှုနဲ့အတူတွေ့တယ်။နော်ကျွန်မကြော်ပြီးပြောမယ်ဆိုရင်ယေရှုနဲ့တူတွေ့တဲ့အခါမှာသူ့စိတ်နှလုံးထဲမှာမဖြစ်လဲပြောင်းလဲသွားတယ်။သူ့ထဲမှာဘာဖြစ်လာဆိုယေရှုကိုသူတွေ့တယ်ယေရှုကသူ့ကိုခေါ်တယ်နော်ဟိုမှာသူတိမောသဖမ်းပင်မှာတက်နေတဲ့အခါမှာယေရှုကပြောတယ်ဇကဲစင်လာခဲ့ဒီညကမင်းအိမ်မှာလာပြီးမှစားတောက်မယ်လို့ပြောတဲ့အခါမှာဇကဲနှလုံးသားထဲမှာအရင်လွတ်လပ်နေတဲ့သူ့နှလုံးသားသူ့ကိုလူတွေကမကြိုက်ဘူးလူတွေကသူ့ကိုနေရာမပေးဘူးလူတွေကသူ့ကိုမုန်းတယ်သူ့အိမ်ရှိဖျက်ရှောက်ရယ်စတွေးနဲ့ထွေးတယ်เนาะသူ့ကိုလုံးဝမကြိုက်ဘူးဒါပေမဲ့လေယေရှုကသူ့ကိုခေါ်တဲ့ခါမှာသူ့နှလုံးသားထဲမှာဘာဖြစ်လဲဆိုဖျားသခင်ကသူ့ကိုမတ်သားပေးတယ်နေရာပေးတယ်ဆိုသူမေတ္တာခံစားရတယ်အခါမှာသူပြောင်းလဲတယ်သူ့စိတ်နှလုံးကဖျားသခင်နဲ့တွေ့တဲ့ခါမှာသူပြောင်းလဲတယ်ပြောင်းလဲတဲ့ခါမှာသူဘာပြောလဲဆိုတော့ကျမ်းစာထဲမှာပြထားတယ်ဒီနေ့ဇကဲကလည်းယေရှုကသူ့ရင်ရောက်လာတဲ့အခါမှာသူကိုယ်တိုင်ပြောတာယေရှုကအရင်မတောင်းဆိုဘူးဇကဲဘက်ကနေပြောတယ်သူပါပြောတယ်ဆိုတော့ကျွန်တော်ရတဲ့အဥ္စာတဝက်ကိုစင်းရဲတဲ့သူကိုပေးမယ်တဲ့မတရားယူမိတဲ့အရာကိုလေးစားပြန်ပေးမယ်ဆိုပြီးသူ့ဘက်ကနေသူပြောတာဖြစ်တယ်ဒီနေ့မှာပါတွေ့ရလဲဒီနေ့ကျမတို့ရဲ့တတတာအแทမှာကျမတို့နှလုံးသားဟာဒီနေ့ကျန်းစာအแทမှာခဏတော့ကကျမတို့ဖတ်သွားတဲ့လူတွေမျိုးပဲကျမတို့နှလုံးသားဟာအတ္တကြီးရဲ့နှလုံးသားလည်းရှိနိုင်တယ်ဒီနေ့ကျမတို့ရဲ့နှလုံးသားတကူကောင်းဆန်တဲ့နှလုံးသားလေးဖြစ်နိုင်တယ်။ဒီနေ့ယေရှုနဲ့တွေ့ရင်ကျမတို့နှလုံးသားပြောင်းလဲဖို့လိုတယ်။အာမင်။ဒီနေ့ကျမတို့ဒီမှာဇကဲကလည်းယေရှုနဲ့တွေ့တဲ့အခါမှာသူ့ဘက်ကနေစပြောတာကိုရောတဲ့ကျွန်တော်ရဲ့တရားမှာကျွန်တော်ပိုင်ဆိုင်တဲ့ရာအလုံးကိုတဝက်ကိုဆင်းရဲတဲ့လူပေးမယ်။မတရားယူမိတာလေးစားပြန်ပေးမယ်။လေးစားပါဖြစ်လို့ပြန်ပေးမယ်လို့သူတိတိကျကျပြောတယ်ဆိုသူဟာဓမ္မဟောင်းကျမ်းစာကောင်းကောင်းနောချင်အောင်ရတဲ့သူဖြစ်ပါတယ်။ကျမ်းစာထဲမှာဓမ္မဟောင်းကျမ်းစာထဲမှာကျမတို့နော်ဝတ်ပြုရကျမ်းတို့နော်ကျမတို့တရားတော်လေရကျမ်းတို့ကျမတို့ဖတ်တဲ့အခါမှာမတရားယူတဲ့အရာအလုံးကိုလေးစားပြန်ပေးရမယ်ဆိုဘုရားတခင် comment ရေးတဲ့အမိန့်ချထားပြီးတာဖြစ်တယ်။ဒါကြောင့်မို့ဇကဲကဒီကျမ်းစာကိုသူကောင်းကောင်းတည်တယ်ဆိုသူကပြောတယ်မတရားယူတဲ့အရာကို तू လေးစားပြန်ပေးမယ်တဲ့။ဒီနေ့ကျမတို့စိတ်နှလုံးဟာဒီနေ့ကျမတို့ပြောင်းလဲလို့ရတဲ့အရာဖြစ်တယ်။အာမင်ဒါကြောင့်မလို့ဟာအတားကြီးတဲ့စိတ်နှလုံးရှိတဲ့သူတွေနော်တကူကောင်းဆန်တဲ့လူတွေပြောင်းလဲလို့မရတော့ပြောင်းလဲလို့ရတယ်။အတိကတင်ပြောင်းလဲခြင်းတဲ့ဆန္ဒရှိတယ်ဆိုရင်ပေါ့အာမင်ဒီနေ့အဖြေပေးနေတာဖြစ်ပါတယ်ဒီကနေ့ကျမတတ်တာဒီကနေ့ကျမတို့အယောက်ချက်တတ်တာအဲထဲမှာဒီနေ့ကျမတို့နှလုံးသားဟာမကောင်းစားတဲ့နှလုံးသားရှိနိုင်တယ်ရှိတယ်အဲထဲမှာတခါခါကျမတို့အတဆန်တယ်ကိုယ်တပည့်စဉ်းစားတယ်ငါနေရာရဖို့ငါနော်ငါရာထူးရဖို့ငါအာနာဘလောက်ရှိကြအောင်ကျတော့ပြချင်တတ်ကြတယ်ဒါပေမဲ့ဒီကနေ့ကျမပြောပြချင်ကျမတို့စိတ်နှလုံးပြောင်းလဲလို့ရတယ်ပြောင်းလဲနိုင်တယ်ဇကဲတော်အတကြီးရဲ့လူဖြစ်ပါတယ်တကူကောင်းဆန်တဲ့လူဖြစ်ပါတယ်သူ့အတွက်ပဲသူစဉ်းစားတဲ့သူဖြစ်တယ်ဒါပေမဲ့ယေရှုနဲ့တွေ့တဲ့အခါမှာသူ့ဘက်ကနေသူပြောင်းလဲဖို့သူဆုံးဖြတ်ချက်ချတယ်ယေရှုအရင်မတောင်းသူ့ဘက်ကနေအရင်ပေးမယ်လို့ပြောတာဖြစ်တယ်ဒီကနေ့တင်းနေကျမတို့တတာထဲမှာလဲကျမတို့စိတ်နှလုံးဟာမကောင်းဘူးဆိုဘုရားသခင်ကောင်းချီးပေးလို့မရအောင်ဒါကြောင့်ကျမတို့စိတ်နှလုံးကိုပြောင်းလဲဖို့ရင်ကျမတို့ဘက်ကနေပြောင်းလဲခြင်းနဲ့ဆန္ဒရှိရမယ်ဒီမှာပြောတယ်ကျွန်တော်ပေးမယ်အဲ့ကဲမှာယေရှုကပြောတယ်မင်းဟာတဲ့အာဗြဟံသားဖြစ်တယ်တဲ့ဟာလေလုယာအာဗြဟံသားဆိုတာကဘာလဲဆိုဖယားသခင်ရဲ့သက်မှတ်ခြင်းဖယားသားလို့ဖယားသခင်ကသက်မှတ်ခြင်းခံရတာဖြစ်ပါတယ်ဒီနေ့တင်းနေကျမတို့တတ်တာထဲမှာဒီနေ့ကျမတို့ရဲ့စိတ်နှလုံးကမမှန်ကန်ဘူးဆိုရင်မိတ်ဆွေဖယားစီမှာပြန်ဆက်ကပ်ပါဖယားသခင်ကင်တွယ်လို့ရတဲ့စိတ်နှလုံးဖြစ်တယ်ဆိုရင်ဖယားသခင်တင်းကိုကောင်းချီးပေးမှာဖြစ်တယ်တင်းလှုပ်လျာမှာဖယားသခင်ကမျက်နှာကြာပေးမှာဖြစ်ပါတယ်တဲ့လုံးလေးကမအောင်မြရတဲ့ခွင့်ပေးမှဖြစ်ပါတယ်။ယနေ့မိတ်ဆွေကျမတို့စိတ်နှလုံးကိုကျမတို့ပြန်ပြီးမှဆန်းစစ်ဖို့လိုအပ်တာဖြစ်တယ်။ဇကဲရဲ့စိတ်နှလုံးဟာပြောင်းလဲလို့ရတဲ့စိတ်နှလုံးဖြစ်တယ်။ဒီနေ့ကျမတို့တတတာထဲမှာတော့ဖယားခင်ကင်တွယ်လို့ရတဲ့စိတ်နှလုံး၊ဖယားခင်ပြောင်းလဲပေးလို့ရတဲ့စိတ်နှလုံးဖြစ်ပါစေ။အာမင်။ဒီဖျားကြောင်းလာတဲ့အခါမှာသင်ဘလောက်ပဲအာသကြီးတဲ့စိတ်နှလုံးပိုင်ဆိုင်ထားနေပါစေ။ယနေ့လောဘကြီးတဲ့လူပဲဖြစ်နေပါစေ။ဟုတ်လားတကူကောင်းဆန်တဲ့လူပဲဖြစ်နေပါစေဒါပေမဲ့ဖယားတခင်နဲ့တွေ့တဲ့အခါမှာယင်းနဲ့တင်ပြောင်းလဲဖို့လိုအပ်တာဖြစ်ပါတယ်ယင်းနဲ့ကျန်းစာထဲပါလေယင်းနဲ့ကျမတို့နော်
ဒီချိန်မှာဇက်ကဲကဖြစ်တယ်ပြောင်းလဲအခါမှာ तू တကုံပေးတော့တာဖြစ်တယ်တင်ဘလို့ပေးလဲဆိုတော့ကြည့်တင်စိတ်နှလုံးဘလောက်ပြောင်းလဲလဲဆိုတော့ကြည့်လို့ရတယ်တင်ပြောင်းလဲခါစားတော့ငါဘလို့ဖျားနဲ့တင်ဆက်ကလဲပြောင်းလဲခါစားတော့အာတော့မစားရိုက်နေပါစေဟုတ်လားဖျားအတွက်ဆိုအကုံပေးတာအကုံလောက်တာဒါမဲ့ကြာကြာကြာလာတော့ချစ်ချင်းနေရယော့ကုန်တာတော့ကြာလာတော့ချစ်တရားပေါ့ကုန်တာစားစားလုံနေပြီဟုတ်လားမပေါ်နဲ့ဟာလေလုယာအာမင်ဖခင်နဲ့ပတ်သက်ပြီးကျွန်တော်တို့တရားထဲမှာစစ်ပြီးမှရဲ့ရောနေဖို့ဖခင်လိုရှိတာဖြစ်တယ်။တင်းနဲ့ကျွန်တော်တို့တရားထဲမှာပေးကမ်းချင်းမှာတိုင်းတာလို့ရတဲ့အရာတွေရှိပါလေ။အဲ့ဒီအရာကဘာလဲဆိုရင်အဆင့်၃ဆင့်နဲ့ကျွန်တော်တို့တရားဖခင်ခင်နဲ့ပတ်သက်ပြီးကျွန်တော်တို့ပြန်ပြီးဆန်းစစ်လို့ရတဲ့အရာဖြစ်တယ်။ပထမအဆင့်ကတော့ဘာလဲဆိုရင်စေဖို့တဖို့ပေးခြင်းစေဖို့တဖို့ပေးခြင်းကပေးကမ်းချင်းမှာအနိုင်ဆုံး level ဖြစ်ပါတယ်။ပြောကြည့်အောင်အနိုင်ဆုံး level စေဖို့တဖို့ပေးတယ်ဆိုတာကျမတို့ပေးကမ်းချင်းရက်ရောချင်းမှာကြည့်မယ်ဆိုရင်အနိုင်ဆုံး level ဖြစ်တယ်။အဲ့ဒီအနိုင်ဆုံး level တောင်တချို့တွေကတစ္ဆာမရှိဘူး။အားပေးခြင်းနဲ့ပြောင်းလဲရအောင် hallelujah ။အာမင်ဒီနေရာမှာယနေ့ဇက်ကဲကပြောင်းလဲသွားပြီ။အာမင်ပြောင်းလဲသွားပြီ။အရင်ကရဖို့ပဲအတွက်ပဲစဉ်းစားတယ်သူ။အခုတော့သူပေးဖို့အတွက်ဆုံးဖြတ်ချက်ချတယ်။ပြောင်းလဲပြီ hallelujah ။ကျမတို့လည်းပြောင်းလဲချိန်တန်ပြီ hallelujah ။ဒီနေရာမှာအနိုင်ဆုံး level ပါလေဆိုကျမတို့ပေးကမ်းချင်းမှာဆေးဖို့တို့ပေးကမ်းချင်းဟာပေးကမ်းချင်းနဲ့မှာအနိုင်ဆုံးပေးကမ်းချင်းဖြစ်ပါတယ်ဒုတိယအဆင့်ပေးကမ်းချင်း offering အလူငွေပေးခြင်းကယနေ့ဒါဒုတိယတော့ပြောပဲဆိုရင်ခဏတော့အနိုင်ဆုံးနဲ့နည်းနည်းလေးထက်မြင့်တာပေါ့နော်အဲ့ဒါပါလေဆိုရင်အလူငွေပေးခြင်းအလူငွေပေးခြင်းတော့ပြောရကဖျားเจ้าမှာလာမှာအလူငွေဘုံမှာအလူငွေထဲတာပဲပြောနေတာမဟုတ်ဘူးဒီနေ့ကျမတို့တက်တာချင်းမှာ offering လို့ပြောတဲ့အခါမှာတင်းအလုတ်လုတ်လို့တဲ့အထဲမှာအာချို့ရဲအလုတ်တမားကိုတင်းသထေးဖြစ်တယ်ဆိုကိုယ့်အလုတ်တမားကို bonus ပေးတဲ့အရာတွေအလုတ်တမားအချင်းချင်းတောင်မှတစ်ခါခါကြိုက်သူကူညီလို့ရဲဆိုကျတို့ပေးကနေရဖျားနိုးဆိုရင်တော့ကျမတို့ပေးတဲ့အရာတွေဒါက offering ဒီအဆင့်ကနောက်ထပ်ပြောမယ်ဆိုနည်းနည်းမြင့်တဲ့အဆင့်ဖြစ်တယ်ရက်ရောချင်းမှာကျမတို့ကိုကိုကပြန်စစ်ဆန်းစစ်လို့ရတယ်တင်းဘလောက်ထိရက်ရောလဲဆိုတာစေဖို့ဘလောက်ပဲပေးတဲ့ရက်ရောချင်းကတော့ဒီအနိုင်ဆုံးအဆင့်ဖြစ်ပါတယ်အဲ့တမြင့်ချင် offering ကိုသွားပါ offering ဆိုပေးတာမိဘမေတွေပေးတာလားအင်္ဂလီအတွက်ပေးတာလားအမှုတော်ဆောင်ဆက်ဆရာမတွေပေးတာလားအာတို့မို့ရင်ဒီနေ့တင်ဟိုတော့ပြောချက်ဖျားနိုးဆိုရင်ဒီနေ့တင်ပေးတာလားဒီຢာတွေကဒုတိယအဆင့်ဖြစ်ပါတယ်တတိယအဆင့်ကတော့ခဏတော့ကပြောသလိုပေါ့အခုကျွန်တော်တို့နော်မာရီရဲ့ပေးကမ်းချက်လိုမျိုးနော်ပြောမယ်ဆိုရင်ရှုလမင်းကြီးရဲ့ပေးကမ်းချက်လိုမျိုးအခုဒီမှာဇက်ကဲရဲ့ပြောင်းလဲပြီးပေးကမ်းချက်နနေဘမို့သူကဟူပေးတာဟူစရာကစကလုံးမှာအကြီးဖြစ်တယ်ဟူဘလက်ဆင်းကျမတို့လိုချင်တယ်ဒါဆိုကျမတို့ဟူအော်ဖရင်းကိုလည်းပေးတက်ဖို့လိုအပ်တယ်အင်္ဂလိပ်ဆို extra vegan လို့ခေါ်တယ် extra vegan ဆိုတာက extra အပိုးပေးတာကိုယ်မှာရှိတဲ့အရာလေးကိုပေးတာမဟုတ်အပိုးပေးတာကျမတို့ကဖျားစီရတဲ့အပိုးမြဲတဲ့လိုချင်တယ်ဒါပေမဲ့ကျမတို့ဘက်ကနေဖျားနဲ့ပတ်သက်ပြီးအပိုး extra vegan offering ပေးလာCheck it yourself. ကိုကိုကိုပြန်ပြီးမှဆန်းစစ်ဖို့လိုအပ်တယ်။အာမင်။ဒီနေ့စေဖို့တို့ဆိုအနိုင်ဆုံးအစအဲ့ဒီမှာပဲမနေနဲ့ထက်ဆင့်သွားရမယ်။ Offering တော့အမ Offering ပြီး extra vegans offering. Now တက်တဆင့်မြင့်တဲ့အရာဖယားကတောင်းရင်ကားပေးလိုက်မယ်။အိမ်ပေးလိုက်မယ်။တလားစားပေးလိုက်မယ်။ Hallelujah. ဖယားနိုးဆိုရင်ကိုဘွားတစ်ခုလုံးဖယားကိုပေးလိုက်မယ်။ Hallelujah. အဲ့အစင့်ဒီကျမတို့တွားဖို့လိုအပ်တာဖြစ်တယ်။အဲ့ဒီအရာကိုဖယားကအမြဲတမ်းတောင်းလေးရှိတယ်အဲကျမတို့ကျမ်းစာတအုံးလုံးကိုကျမတို့ကြည့်တဲ့အခါမှာစကလုံးတွေအများကြီးရှိတယ်ယုံကြည်ခြင်းနဲ့ပတ်သက်ပြီးဘုရားသခင်စကလုံးကျမ်းစာမှာ980အကျိန်ပြောထားတဲ့အရာရှိတယ်ပြီးတော့နောက်တစ်ခု praise ချီးမွမ်းပါဆိုတဲ့စကလုံးကို382ကျိန်ပြောထားတယ်အချင်းချင်းချီးမွမ်းပါဘုရားကိုချီးမွမ်းပါအဲ့ဒီအရာကိုလည်း382ကျိန်ပြောထားတယ်ပြီးတော့ love နဲ့ပတ်သက်ပြီးမှ940အကျိန်ကျမ်းစာထဲမှာပါတယ်ပြောထားတယ်ချစ်ဖို့ဖခင်ကိုချစ်ဖို့အချင်းချင်းချစ်ဖို့ကိုကိုကိုလည်းချစ်ဖို့ hallelujah ပြောထားတယ်ဒါမဲ့ give ပေးကမ်းခြင်းနဲ့ပတ်သက်ပြီးစကလုံးပေါင်း1152ကျိန်ပြောထားတယ်ဘာဖြစ်လို့ပေးကမ်းခြင်းမှာအကျိန်ပေါင်း1000ကျော်ရှိပြီးမှကျန်တဲ့စကလုံးတွေက200ကျော်300ကျော်900ကျော်ပဲရှိရစအားလုံးရဲ့တက်တယ်မှာပေးကမ်းခြင်းပါတယ်ကြည့်ပါနော်ယုံကြည်ခြင်းဆိုမှလည်း action ရှိတယ်ပေးကမ်းခြင်းကပါတယ်မဟုတ်လားဟုတ်တယ်နော်ချီးမွမ်းခြင်းလို့ပြောတဲ့အခါမှာဟာမင်းအရင်မိုက်တယ်နော်အဲ့လားမို့တကယ်ကောင်းနေဆိုရင်ကောင်းချီးပေးဟုတ်တယ်မလား praise ပါလည်းအပြည့်တန်းပေးကမ်းခြင်းကပါနေတာဖြစ်တယ်ပြီးတော့ love ချစ်ခြင်းမှလည်းဒီနေ့ပေးကမ်းခြင်းကပါတယ်
မိတ်ဆွေတင်ရဟာချစ်တယ်ချစ်တယ်ဆိုတခေါက်မှလက်ဆောင်မပေးဘူးဆိုတာတင်တကယ်ချစ်တာမဟုတ်ဟုတ်တယ်မလားအဲ့ဒါ fake fake ပဲနော်လင်မြားတယ်ဆိုတည်ရမလားဘယ်လိုထိုင်းတေးတော့ဘာလို့ဆိုရင်တော့လက်ဆောင်မပေးဘူးဆိုတော့တွေးပြီပဲဟုတ်လား anniversary တွေမှာလက်ဆောင်မပေးဆိုတာပြဿနာရှာတော့မှာဟုတ်လားချစ်ချစ်မေတ္တာမှာလည်းဘာဖြစ်လဲတတ်တည်ပြရတယ် gift gift ကတော့ကျောင်းကျန်းစာမှာအချိန်ပေါင်း2000ကျော်ပါနေတာဖြစ်ပါတယ်ဒီနေ့အဲ့ဒီစကလုံးအားလုံးကိုယုံကြည်ချင်းရှိတဲ့ရတဲ့ပယ်တော့ချီးမွမ်းတဲ့ရတဲ့ချစ်ချစ်မေတ္တာအားလုံးရဲ့စကလုံးပို့တာ gift ဖြစ်တယ်။ရဲ့ရောချင်းကဖခင်ကြိုက်နေတတ်တဲ့ရဖြစ်ပါတယ်။အာမင်။ဒါကြောင့်မအချိန်ပေါင်းအများဆုံးပါနေတာဖြစ်တယ်။ဒါကြောင့်မိတ်ဆွေတည့်ရသက်တာကိုယနေ့ပြန်ပြီးစမ်းစစ်ပါ။ hallelujah အာမင်။ဒီနေ့ကျမတို့နှလုံးသားကိုပြန်ပြီးစမ်းစစ်ပါ။ဒီနေ့ကျမတို့နှလုံးသားကိုကျမတို့အမြဲတမ်းဖြည့်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။ဒီနေ့မိတ်ဆွေဒီနေ့ကျမတို့ရဲ့နှလုံးသားကလေဘာမှမလုပ်ဘူးဆိုတာမရှိဘူးเนาะကျမတို့အတွေးခေါ်တဲ့နှလုံးသားအမြဲတမ်းဆက်နေတာဖြစ်တယ်ကျမတို့တခုခုအမြဲတမ်းတွေးပြီးကျမတို့စိတ်နှလုံးကဘာဖြစ်လဲလှုပ်ရှားနေတာဖြစ်တယ်ဒါကြောင့်ကျမတို့ရဲ့စိတ်နှလုံးကိုဒီလိုပဲထားလို့မရအောင်ကျမတို့တတတာထဲမှာအမြဲတမ်းခုကိုပြန်ပြီးမှဆက်စီရမယ်ငါရဲ့နှလုံးသားကဖယားခင်အယံနေတဲ့နှလုံးသားလားဖယားခင်ပျော်တဲ့နှလုံးသားလားတင်အတကြီးတဲ့နှလုံးသားတကိုးကောင်းဆန်တဲ့နှလုံးသားယနေ့တေးတရာထဲမှာလောဘကြီးတဲ့နှလုံးသားအဲ့လိုမျိုးနှလုံးသားတဲ့ဖယားခင်လုံးဝမနီးပါဘူးဖယားနီးတဲ့နှလုံးသားပါလေယနေ့ရက်ရောတဲ့နှလုံးသားနဲ့ဖယားနီးတာဖြစ်ပါတယ်မိတ်ဆွေဒါကြောင့်ကျမတို့တတတာထဲမှာအမြဲတမ်းဖယားနဲ့ကျမတို့တတတာကိုဖြည့်ဖို့ရန်အတွက်လိုအပ်တယ်Hallelujah. Amen. ယနေ့နေ့စနိုင်းမှာသင်ဆိုင်နေဖို့လိုအပ်တယ်။နေ့စနိုင်းမှာသင်နှလုံးသားကိုယနေ့သင်ဟာပိုကောင်းတဲ့ကျမတို့ပြုတ်ပြင်နေဖို့လိုအပ်တယ်။ကျမတို့မိန်းကလေးတွေယောက်ျားလေးတွေကျမတို့မျက်နှာတွေမပြုတ်ပြင်ဘူးလား။ပြုတ်ပြင်နေတည့်ရတည့်ပိုလောက်ဆိုပြီးမှကျမတို့လိမ့်လာတဲ့လိုရှင်းနေလဲနေတာမဟုတ်။နော်ခြေထောက်ရောလက်ရောမျက်နှာရောအကုန်လိမ့်ရတယ်။ဟုတ်လားပြင်ဆင်ရတယ်။ကျမတို့စိတ်နှလုံးကိုရောကျမတို့ဖြည့်နေရဲ့လား။ပြင်ဆင်နေရဲ့လား။ကျမတို့မျက်နှာဆိုရင်တိရမလားရေတက်လုံနေပြီဆိုရင် max 3လောက်တာတခုပြီးတခုလောက်တာဟုတ်လားကျမတို့စိတ်နှလုံးကတွက်ကောကျမတို့ max 3တက်ရဲ့လားရေတက်ကောဖြစ်ရဲ့လားမိတ်ဆွေကျမဒီမှာဥပမာလေးပြမယ်ဒီခွက်ထဲမှာဘာရှိလဲဘာမရှိဘူးလေဒါမဲ့ရှိရတခုရှိရဒီခွက်ထဲမှာဘာရှိရလေရှိတယ်ဟုတ်တယ်နော်ဒီလေကိုကျမထွက်သွားအောင်ကျမဘာလုပ်လို့ရလဲဆိုရင်ရေဖြည့်မှပဲလေကထွက်မှာဟုတ်လားဒီရေကိုကျမကဒီခွက်ထဲမှာကျမကလေကိုဖဲ့ချင်တယ်ဒါပေမဲ့သူ့အနေသူဖဲ့လာထွက်ဖဲ့လာမဖဲ့ဘူးနော်လေရောအတူရှိနေတယ်ဒီရေခွက်ထဲမှာကျမကဒီရေဖြည့်မှပဲလေကအကုန်လုံးကထွက်တာဖြစ်တယ်ဒီကိကျမနှလုံးသားတွေအဲ့လိုပဲကျမတို့မဖြည့်ဘူးဆိုရင် तू ကအခြားအရာတွေအများတော့အော်တိုနေရလာယူနေတာဖြစ်တယ်။လောဘတွေကနေရလာယူနေတယ်။ယင်းနေ entertainment ကနေရလာယူနေတယ်။အာတတွေကနေရလာယူနေတယ်။ယင်းနေတကူကောင်းဆန်တဲ့အရာတွေအများတဲ့နေရယူနေတယ်။ဒါကျမတို့နှလုံးသားကိုမလိုရမယ်။အများတန်းနှုတ်ကပတ်တော်နဲ့ဖြည့်ဖို့လိုအပ်တာဖြစ်တယ်။အာမင်။ယင်းနေကျမတို့နှုတ်ကပတ်တော်နဲ့ဖြည့်မယ်။ယင်းနေဆုတောင်းခြင်းနဲ့ဖြည့်မယ်။ကျမတို့အသက်တာလက်တွေ့ရှောက်လန်းခြင်းနဲ့ကျမတို့ဖြည့်မတာလေ။ယင်းနေအဲ့ဒီအရာကတော့လေကထွက်သွားမှာဖြစ်ပါတယ်။အာမင်။ဒါကြောင့်အားလုံးခဏလောက်မတ်တက်ရပြီကျမတို့ဆက်ကပ်ရအောင်။